Assalamu alaikum warahmatullahi wabarakatuh. Ladies and gentlemen, welcome to the Khalifatul Mosque and to the National Peace Symposium. Before we start our formal proceedings, just a housekeeping announcement. We are not expecting a fire drill, but should the fire alarm go off, please use the fire exits to the sides of the hall, in Tire Hall, and the convening places at the back in the car park. If you are in Nasser Hall, then please leave from the exits at the front and convene at the front of the building. Also, a request to please kindly switch your mobile phones off. We will now start the formal proceeding. And we will start with the recitation of the Holy Quran in Arabic. And I would like to request Mr. Nafis Ahmed Qamar to deliver the recitation, followed by the translation in English by Hazim Ahmed Arif. Assalamu alaikum wa rahmatullah. أعوذ بالله من الشيطان الرجيم. بسم الله الرحمن الرحيم. يا أيها الذين آمنوا كونوا قوامين بالقسط شهداء لله ولو على أنفسكم أو الوالدين والأقربين إن يكن غنيا أو فقيرا فالله أولى بهما فلا تتبعوا الهوى أن تعدلوا وإن تلووا أو تعرضوا فإن الله كان بما تعملون خبيرا. Assalamu alaikum wa rahmatullahi wa barakatuh. May the peace and blessings of God be upon you all. The verse recited before you today has been taken from chapter 4, verse 136 of the Holy Quran. The English translation is as follows. I seek refuge with Allah from Satan the accursed. In the name of Allah, the gracious, the merciful. O ye who believe, be strict in observing justice, and be witnesses for Allah, even though it be against yourselves or against your parents and kindred. Whether he against whom witness is borne be rich or poor, Allah is more regardful of them both than you are. Therefore, follow not your low desires, that you may be able to act equitably. And if you hide the truth or evade it, then remember that Allah is all aware of what you do. Thank you very much. Thank you.
We have our first speaker, and I invite the National President of the Ahmadiyya Muslim Community UK, Mr. Rafiq Hayat, to give the welcome address. A'udhu billahi minash shaitanir rajeem. Bismillahir Rahmanir Rahim. Beloved Hazur, respected guests, ladies and gentlemen, Assalamu alaikum wa rahmatullahi wa barakatuhu. May peace and blessings of Allah be upon you all. I'm delighted to welcome you to the 18th National Peace Symposium of the Ahmadiyya Muslim Community, UK. As you will no doubt be aware that this year's event is being held at a time of great significance due to the raging conflicts around the world. It is deeply distressing that last year's event was held as the Russia-Ukraine war was raging, and sadly, not only is that still the case, but it has been added to by horrific situation in Israel and Palestine. The horrific acts of October the 7th have been compounded by the onslaught of people of Gaza. The conflict has seen nearly 30,000 people killed, mostly women and children. And we are witnessing unbearable scenes on our screens of innocent children being killed by the bombing. I don't think any of us are unaffected with such horrific scenes, and this has made it all the more worse with the tragic suffering due to the lack of aid reaching those in need. The response of the international community has seen immense support for the victims of war, but such sympathy has been sorely lacking from our political leadership, almost as if there was no genuine desire to end the conflict. We must stop the suffering and have an immediate ceasefire so that the killing stops, hostages are released, and people can get food, water, and medicine to give them a chance of survival. His Holiness has repeatedly warned for the past 2 decades that there's growing risk of national and regional conflicts spreading and engulfing the entire world in a devastating nuclear conflict. We have unfortunately witnessed the risk growing ever more acute, and talk of a third world war is sadly now a commonplace. It is now more than ever that the world needs principled leadership for the global peace, and the events today focus on that, to seek how we can build a sustainable peace so that it is not just for today but for the future too. In this regard, we're deeply honored that His Holiness Hazrat Mirza Masroor Ahmad, may Allah be his helper, the 5th Caliph and the worldwide head of the Ahmadiyya Muslim community, is with us this evening. He has consistently raised his voice for peace in parliaments across the world, including the UK, EU, Capitol Hill, and in Holland, New Zealand, as well as numerous other forums. His Holiness is a champion for the cause of peace and works tirelessly for this objective and for the sake of humanity. I think we can all agree that in these times there can be no greater objective. So I again thank you all for being with us today, and I pray that in our discourse today we can revitalize our commitment to peace and at all levels and become a true family that respects each other, helps each other, and works together for the cause of peace. Thank you very much. Thank you, Mr. Rafiq Hayat. And if you wish to show your appreciation by clapping, you may do so. But it's not obligatory. We have a number of guest speakers, and I'm delighted to welcome our first guest speaker today, Dame Siobhan McDonough, MP. She is a long-standing friend of the community and has been a Member of Parliament for Mitcham and Morden since 1997, and she serves on the Treasury Committee and is also the chair of the All-Party Parliamentary Group for the Ahmadiyya Muslim Community. She was appointed Dame Commander of the Order of the British Empire in the 2024 New Year's Honours List for her parliamentary and political service. We're delighted to welcome her, Dame Siobhan McDonough.
Good evening, everybody. It's a privilege to be with the Ahmadi community this evening. I am honoured to be around so many friends, community leaders, and most importantly, that His Holiness is able to deliver the keynote speech. The themes for tonight's event is building a sustainable peace, and we all know that there is only one place, and it is with pain and sadness. The pain and sadness of war that has been going on for far too long. It is now 154 days since the appalling war began, and since that day, the killing has gone on. Flattened cities and refugee camps and hostages in chains. I'm sure you are with me in saying that not a day has gone by without being horrified by the images of war in Gaza. My thoughts are squarely with everyone who is suffering at this very moment. Gaza's hospitals have been devastated, and victims who survived the bombings now face a complete lack of medical facilities. Disease and hunger are rife, with very little aid being allowed to reach those in desperate need. Before the crisis, about 500 trucks a day were getting in, and today the figure is less than 95. The destruction of at least 16 cemeteries add further to the horrors of the attacks in Gaza. With all of the destruction happening before our eyes on TV and on our phone screens, there has never been a more important time to come together to express our common desire for the fighting to stop. I know that as a national politician, I have a duty to be part of the call for peace. Let me be clear. The Labour Party is calling for an immediate humanitarian ceasefire, and when that ceasefire comes, we do not want to see the fighting restart. I'm no expert in foreign policy, and I'm certainly not the Foreign Secretary, but I can join with everyone here today in saying that we want the agony and the fighting to stop. And what better place to make that plea? The Ahmadi community has been at the forefront of calling for peace since the very start of the conflict. It is His Holiness who urged all world powers to de-escalate and work towards a lasting, peaceful solution. I know that Prayers for Peace event was hosted, bringing communities together to stand in solidarity with victims of the conflict. With a war that seems like it will never end in Gaza, the tensions have simmered over into the UK. According to statistics, there has been more than a 600% rise in Islamophobic incidents in the UK, including both verbal and physical abuse as well as vandalism. Sadly, many people here today will have experienced this. At a time when anti-Muslim hate is on the rise, I find myself becoming more and more thankful for the work of the Ahmadiyya Muslims building trust and cohesion in our communities. We all have a focus on resolving the bigger issues, but we have a group here that is holding communities together and building resilience at home. The unique motto of love for all, hatred for none, has never been more important. I want to finish by saying that I am not an expert in Middle Eastern politics, but I have seen another conflict closer to home that I thought would never end. I saw over many decades in Northern Ireland that a ceasefire is not the final destination, but a step on the road to a lasting peace, one that requires hard negotiation and a roadmap for political process. There is no way out of the crisis without the hope that both Palestinians and Israelis have a path to security, justice, and an opportunity in lands that they can call their own. Hamas and Israeli hardliners want to bury a two-state solution, and we need to show that we will not let that happen. Thank you. Thank you, Dame Siobhan McDonough.
Our next guest speaker is Jonathan Lord MP. Jonathan နောက် has ထပ် been ပြောကြား serving မယ့် as ပု a ဂ္ဂိုလ် member က of လည်း Parliament for Woking ပါလီမန် since အဖွဲ့ဝင်ပဲဖြစ်ပါတယ် 2010 လွှတ်တော်အမတ် and ပဲ has ဖြစ်ပါတယ် previously held senior roles in government with interests 2010 across ထဲက peace in လွှတ်တော် health, အမတ်ဖြစ်လာခဲ့တာပဲ education ဖြစ် and ပါတယ် businesses. He's a very close friend of the community and also အာမဒီယာ served မွ as တ် a စလင် vice ဂျမားနဲ့ chair of the လိုမ August နီးကပ်တဲ့ Parliamentary သူတယောက်ဖြစ် for ပြီး the တော့ Muslim community. We're delighted to British welcome him and Parliament invite ထဲ him မှာ to လ say ည်း a few words. နေရာကြီးတွေကို Jonathan. ရယူထားတဲ့သူတယောက်ပဲဖြစ်ပါတယ် Your Holiness, Mr. President, distinguished guests, Assalamu alaikum. ခလီဖာသခင်ကြီးနဲ့တကွာဂုဏ်သိရှိအပရိသတ်တော်များခင်ဗျာအစ္စလာမ်အလိုင်ကွမ်ဝရဟ်မတ်တူလာဟီဝဘရကာတူဟူ And on behalf of the Conservative Party, I extend my heartfelt congratulations to you on the occasion of the 18th Annual Peace Symposium. 18 ကြိမ်မြောက်နိုင်ငံလုံးဆိုင်ရာ Western Peace Europe's Symposium ကိုကျင်းပ largest နိုင်ခြင်း and အတွက် most impressive အင်မ mosque. တန်မှဂုဏ်ယူမိကြောင်း Your ပြောကြားလိုပါတယ် commitment to promoting peace, justice, and tolerance across the world is truly commendable. With the recent rise in Islamophobia and anti-Semitism, I want to extend my heartfelt support and solidarity ယခုလိုမျိုးအခြေအနေမှာ ယခုအခြေအနေမှာတော့ နိုင်ငံတော်တော်များများမှာမွတ်စလင်တွေနဲ့ပတ်သက်ပြီးတော့မကောင်းမြင်လာတာမျိုးတွေရှိလာပါတယ် မွတ်စလင်တွေကိုကြောက်လာတာမျိုးတွေလည်းရှိပါတယ်အဲ့တော့ဒီလိုမျိုးအခြေအနေမှာဒီလိုအခမ်းအနားမျိုးတွေကျင်းပနိုင်ခြင်းအတွက်အာမဒီယာမွတ်စလင်ဂျမာတ်ရဲ့လှုပ်ရှားမှုတွေအတွက်ကိုဂုဏ်ယူအထင်ကြီးမိကြောင်းပြောပါတယ်အာမဒီယာမွတ်စလင်ဂျမာတ်ကနိုင်ငံအသီးသီးမှာအထူးသဖြင့်ပါကစ္စတန်နိုင်ငံမှာအင်မတန်မှ Your Holiness and your community ရက်စက်တဲ့ကြမ်းကြုတ်မှုများကိုရင်ဆိုင်နေရကြောင်းစန့်ကျင်မှုများကိုရင်ဆိုင်နေရကြောင်းပြောပါတယ်ခလီဖာသခင်ကြီးက of the values ငြိမ်းချမ်းရေးရဲ့ that unite us all, ငြိမ်းချမ်းရေးရဲ့ပြရုပ်တစ်ခုတစ်ဖွဲ့ဖြစ်ပါတယ် the right to choose and the freedom to worship. The Ahmadiyya Muslim community's အာမဒီယာမွတ်စလင် love for all ဂျမာတ်ရဲ့ is phenomenal. ဆောင်မှုဖြစ်တဲ့အားလုံးပေါ်မြတ်တာထားမြည်သူကိုမြတ်အမုန်းမပွားဆိုတဲ့ဆောင်မှုက More needed at အင် this တန်မှ time မင်္ဂလာရှိလာပါတယ် than at many times in the recent past. And it should resonate ဒီအချိန်များအထက်ကိုအခုအချိန်မှာဒီဆောင်ပုတ်ကအင်မတန်ပိုမိုပြီးတော့တောင်အရေး So ကြီး my ပါတယ် very best wishes go out to all of you participating at this peace conference. ဒီခန္ဓာဒီစီဇန်မှာပါဝင်နေသူများအားလုံးကိုဆုတောင်းပေးကြောင်းပြောပါတယ် Unity, reinforcing စီ the လုံးမှုတစ်ခုရှိလာစေတဲ့ခန္ဓာတစ်ရပ်ဖြစ်ပါစေကြောင်းဆုတောင်းပေးပါတယ် in our world. Thank you. Thank you, Jonathan Lord. Our next guest speaker is the Right Honourable Sir Ed Davey MP, the leader of the ဆက်လက် Liberal ပြီး Democrats Party. ပြောကြားမယ့်ပုဂ္ဂိုလ်ကတော့ He was Sir invited Edward to the Davey ပဲ 2016 ဖြစ်ပါတယ် New Year's Honours List for his service to political and public service and has previously served as the Secretary of State for Energy and Climate Change and is also a Vice Chair of the APPG for the Ahmadiyya Muslim community. Sir Ed ဒီ is a ပုဂ္ဂိုလ်က long-standing စွမ်းအင် Democratic ဝန်ကြီးဌာ party. We're delighted န to မှာ hear and I invite တာ him ဝန် to ထမ်းဆောင် say ခဲ့ a ဘူး few သူပဲ words. ဖြစ်ပါတယ် Sir Ed Davey. စွမ်းအင်ဝန်ကြီးဌာနရဲ့ဝန်ကြီးအဖြစ်တာဝန်ထမ်းဆောင်ခဲ့ဘူးသူဖြစ်ပြီးတော့ယခုဆိုလို့ရှိရင်လည်း Assalamu alaikum. ပြည်ထိုင်နိုင်ငံရဲ့နိုင်ငံရေးပါတီတစ်ခုရဲ့ခေါင်းဆောင်မှ Like ဖြစ် many ပါတ of ယ် you, I've had the privilege and honor to attend many other peace symposiums here at the mosque. တခြား Peace Symposium များစွာကိုလည်းဒီဗလီဝတ်ကျောင်းတော်မှာ Baitul Futuh ဗလီဝတ်ကျောင်းတော်မှာတက်ရောက်ခဲ့မှုကြောင်းပြောပါတယ်ဆလမ်ပေးပြီးတဲ့နောက်ပိုင်းမှာ That has never been as important as it is this year. ငြိမ်းချမ်းရေးရရှိဖို့အတွက်ကိုဒီနှစ်လောက်အရေးကြီးတဲ့အခြေအနေမျိုး We မရှိ see it in သေးပါဘူး Sudan. We see it in Yemen. ကျွန်တော်တို့ We see ဆူဒန် it in တို့ Ukraine, and we see it Yemen နောက် in the Middle Ukraine East, in Gaza. နောက်တခြား Middle East ရှေ့လေရဲ့ And we need to နောက် redouble ဂါဇာ our မှာ efforts ကျွန်တော်တို့မတည်ငြိမ်မှု for တွေ our စစ်ပွဲတွေ country to တွေ့ရ play ပါတယ် its role in bringing an end to these wars and to these conflicts. ကျွန်တော်တို့နိုင်ငံအနေနဲ့ဒီလိုမျိုးစစ်ပွဲတွေကိုရပ်ဖို့အတွက်ကိုကြိုးစားပါတယ် Tonight. ဒီလိုမျိုးကျွန်တော်တို့ရဲ့ကြိုးပမ်းမှုတွေရဲ့အရေးပါမှုကြောင့်ဒီလိုမျိုးကျွန်တော်တို့တွေကြိုးပမ်းတာကြောင့်ခလီဖာသခင်ကြီးယခုမိန့်ကြားမဲ့မိန့်ခွန်းကအင်မတန်မှအရေးကြီးပါ Approach the next few weeks and months as the prospect of a
further Russian assault on East Ukraine becomes ever more likely. I and my wife host a Ukrainian refugee, a young medical student from Odessa, and to hear her fear. ဒီပုဂ္ဂိုလ်ကပြောပါတယ်သူဒီပုဂ္ဂိုလ်ရဲ့အမျိုးသမီးကယူကရိန်းရဲ့ refugee တချို့ကိုလက်ခံထားကြောင်းယူကရိန်းရဲ့ refugee အမျိုးသမီးတစ်ခုကိုလက်ခံထားကြောင်းပြောပါတယ် refugee အနေနဲ့ But of course all our thoughts in recent months have been with what's been happening in Israel and Gaza. ယူကရိန်းစစ်ပွဲပြီးနောက်ကျွန်တော်တို့တွေအားလုံးရဲ့ဆူတောင်းမှုတွေမျှော်လင့်ချက်တွေအကုန်လုံးကပါလက်စတိုင်းနိုင်ငံသူနိုင်ငံသားများနဲ့အတူရှိနေပါတယ်ဟာမတ်စ်နဲ့အစ္စရေးကြားမှာစစ်ပွဲတွေဖြစ်ပွားလျက်ရှိပါတယ်ကျွန်တော်ကိုယ်တိုင်လည်းပါလက်စတိုင်းကိုရောက်ခဲ့ပါတယ်အင်မတန်မှဝမ်းနေပြီးတော့အင်မတန်မှဝမ်းနေစိတ်ပြတ်ဖို့ကောင်းလာပါတယ်ဂါဇာအရပ်မှာဖြစ်ပွားနေတဲ့အခြေအနေကိုကြည့်မယ်ဆိုလို့ရှိရင်ဆေးရုံတွေကျောင်းတွေဘုံကျဲခြင်းခံနေရပါတယ် And our hearts and minds go out to the people who are suffering from the bombs, the bullets, and have little or no food or medicine or even water. ဂါဇာအရပ်မှာရှိတဲ့သူတွေကဆိုလို့ရှိရင်အင်မတန်မှအနေနဲ့များလာပြီးတော့ဒုက္ခတွေကိုရင်ဆိုင်နေရပါတယ်အစားအသောက်မရှိတဲ့အခြေအနေမျိုးမှာရှိနေပြီးတော့ဆေးဝါးလည်းလုံလောက်စွာမရှိပါဘူး But I saw the trauma of both peoples. I met an Israeli father in Tel Aviv. ကျွန်တော်နှစ်ဖက်စလုံးမှာအစ္စရေးကပါလက်စတိုင်းလူတွေနဲ့ကိုကျွန်တော်တွေ့ခဲ့ပြီးဖြစ်ပါတယ် Held hostage by Hamas. အစ္စရေးက every single minute since အစ္စရေးကဖခင်တယောက်ကိုကျွန်တော်တွေ့ခဲ့ရပါတယ်သူရဲ့သားတော်မောင်ဖြစ်သူကိုဟာမတ်စ်ကထိန်းချုပ်ထားခဲ့ပါတယ်ဖမ်းဆီးထားခဲ့ပါတယ်ဒီတိုင်းပဲကျွန်တော်ပါလက်စတိုင်းကပြည်သူတွေကိုလည်းတွေ့ခဲ့ပါတယ်ဂါဇာမှာရှိတဲ့သူတွေကို many Palestinian communities are seeing with that violence having got worse while people's attention is elsewhere ဂါဇာမှာဖြစ်ပွားလျက်ရှိတဲ့ဒီမှာကြမ်းကြုတ်လာတဲ့စစ်ပွဲအချိန်တွေကိုရင်ဆိုင်နေရတဲ့ဂါဇာပြည်သူပြည်သားတွေကိုလည်းကျွန်တော်တွေ့ခဲ့ရပါတယ် made for 3 little girls triplets who'd been born a few months previously. And as I held one of these little girls, I was told by the nurse that the mother had been allowed from Gaza to give birth to her children and then been forced to go back straight away to Gaza and had not been given permission to come back to be with her 3 babies. အဲ့တော့ဂါဇာအရပ်မှာရှိတဲ့အမျိုးသမီးတို့ကဆိုလို့ရှိရင်မိမိကခလေးမွေးဖွားဖို့အတွက်ကိုဂါဇာမှာအဆင်ပြေလောက်တဲ့ဆေးရုံမရှိတဲ့အတွက်ကိုဆေးဝါးတွေလည်းမရှိတဲ့အတွက်ကိုတခြားအရပ်မှာမိမိကလေးကိုမွေးဖွားခဲ့ရပါတယ်အဲ့တော့မီးဖွားပြီးတဲ့နောက်ပိုင်းမှာမိခင်ကဂါဇာအရပ်ကိုပြန်ခဲ့ရပြီးတော့ကလေးတွေကတော့ဆေးရုံမှာပဲကြံနေခဲ့ရပါတယ်အဲ့တော့ဒီကလေးတွေကိုလည်းမိမိရဲ့မိခင်ကလာပြီးတော့တီရှူစောင့်ရှောက်နိုင်ခြင်းမရှိပါဘူး We need that ceasefire so that killing can stop. ကျွန်တော်တို့ဒီလိုမျိုးရက်စက်ကြမ်းကြုတ်မှုတွေကိုတွေ့ပြီးတဲ့နောက်မှာကျွန်တော်တို့အားလုံးပြောနိုင်တာကတော့ပြစ်ခတ်ရက်စဲမှုအင်မတန်လိုအပ်နေတယ်လို့ပြောတာပဲကျွန်တော်တို့ပြစ်ခတ်ရက်စဲမှုအမြန်ရက်ကပါမယ်ရက်ပြီးတော့မှသာကျွန်တော်တို့နှစ်ဖက်လုံးအတွက်ကိုအဆင်ပြေနိုင်မယ်ညှိနှိုင်းမှုတွေကိုကျွန်တော်တို့ဆောင်ရွက်လို့ရတော့မှာဖြစ်ပါတယ်နှစ်ဖက်စလုံးကနေညှိနှိုင်းမှုတွေဆောင်ရွက်နိုင်မှာဖြစ်ပါတယ် to strive for that. အဲ့တော့ဒီလိုမျိုးပြစ်ခတ်ရဲစဲမှုတွေရရှိလာအောင်ညီနိုင်မှုတွေရှိလာအောင်အတွက်ကိုကျွန်တော်တို့ဒီထက်ပိုပြီးကြိုးပမ်းလာဖို့လိုပါတယ် All of us play our role. တယောက်ချင်းစီကဒီနေရာမှာဘယ်လိုမျိုးကူညီနိုင်ပါသလဲ Talk about how we need to commit ourselves to peace in the years ahead because of the huge dangers there are in this world. And the dangers come from ဒီကဘာမှာဖြစ်ပွားလျက်ရှိတဲ့အင်မတန်မှဆိုးရွားလာတဲ့မတည်ငြိမ်မှုတွေစစ်ပွဲတွေနောက်အခြားငြိမ်းချမ်းခြင်းမရှိတဲ့အရာတွေကြောင့်ကျွန်တော်တို့တွေအားလုံးကနောက်အနာဂတ်မှာလည်းငြိမ်းချမ်းရေးရရှိဖို့အတွက်ကိုဒီထက်မကပုံမကျိုးပမ်းရမှာဖြစ်ပါတယ် There is too much division sown by ကျွန်တော်တို့ကဘာကြီးမှာလူများစွာရှိတယ်လူများစွာရှိတော့ညာလည်းပဲ
ခွဲခြားမှုတွေများစွာရှိနေပါတယ်လူတွေအချင်းချင်းမှာကွဲပြားမှုတွေများစွာရှိနေပါတယ်ကျွန်တော်တို့အခု UK နိုင်ငံမှာဆိုလို့ရှိရင်ပဲကွဲပြားမှုတွေများစွာရှိတယ်ခွဲခြားဆက်ဆံမှုတွေများစွာရှိပြီးတော့အစ္စလာမ်မုန်းတီးရေးဝါဒကလည်းအင်မတန်ကြီးထွားလာနေပါတယ် We have to follow the Ahmadiyya Muslim message of love for Ahmadiyya Muslim Jamaat ရဲ့ love for all hatred for none ဆိုတဲ့သတင်းစကားကိုကျွန်တော်တို့လိုက်နာရပါမယ် His Holiness later and as we drink and eat together tonight Khalifa သခင်ကြီးကိုလည်း Khalifa သခင်ကြီးရဲ့မိန့်ခွန်းကိုလည်းကျွန်တော်တို့များမကြခင်မှာနားထောင်ကြပါမယ်အတူတူက Thank you, Sir Davy. We now come to the presentation of the Peace Prizes, the Ahmadiyya Muslim Prize for the Ahmadiyya Muslim ငြိမ်းချမ်းရေးဆုကို to introduce ကြီးညာတော့မှာပဲဖြစ်ပါတယ် Rafiq Hayat Sahib မှကြီးညာပေးမှာပဲဖြစ်ပါတယ် Thank you very much. The Ahmadiyya Muslim Prize for the Advancement of Peace is an international award that was launched by His Holiness နိုင်ငံတကာဆုဖြစ်ပါတယ်ဒီဆုကတော့2009ခုနှစ်မှာပြင်စမခလီဖာသခင်ကြီးစတင်ခဲ့တာပဲဖြစ်ပါတယ်လူတဦးတယောက်သို့မဟုတ်အဖွဲ့အစည်းတစ်ခုခုကိုပေးရတဲ့ဆုဖြစ်ပါတယ်ငြိမ်းချမ်းရေးအတွက်ကိုလှုပ်ရှားတဲ့ We've had winners from across the world including Asia, America, ကျွန်တော်နိုင်ငံအသီးသီးမှ Middle East and Europe. တိုက်အသီးသီးမှ Presenting two awards ဆုများရရှိခဲ့သူများရှိခဲ့ပြီဖြစ်ပါတယ်အာရှတိုက်အာဖရိကတိုက် which we were not able to present due to COVID and 2020ခုနှစ် 2023. 2020နဲ့2023ခုနှစ်များအတွက်ကိုဆုများကြီးညာမှာဖြစ်ပါတယ်ကိုဗစ်ကြောင့်2020မှာမပေးနိုင်ခဲ့တာဖြစ်ပါတယ်2020အတွက်ကိုငြိမ်းချမ်းရေးအတွက်ငြိမ်းချမ်းရေးရဖို့အတွက်ကိုကြိုးပမ်းခဲ့တဲ့အပေါ်မှာငြိမ်းချမ်းရေးဆုပေးချင်တာကတော့ Eddie started her journey in the 1980s with the Irish Campaign for Nuclear Disarmament and devised a peace education program that was delivered to several schools across Ireland. In 1990, she became the first Irish woman elected to the board of directors of the International Peace Bureau at the International ငြိမ်းချမ်းရေးအဖွဲ့အစည်းရဲ့ဘုတ်ဖွဲ့ဝင်ဖြစ်ရွေးချယ်ခြင်းခံရတဲ့ပထမဦးဆုံးအမျိုးသမီးလည်းဖြစ်ခဲ့ပါတယ်1990ခုနှစ်မှာ She founded Children's Project International which gives ကလေးတွေအတွက်ကိုကျောင်းများအတွက်ကိုအထောက်အကူပြုမဲ့အစီအစဉ်များစွာကိုပြုလုပ်ခဲ့ပါတယ် The organization raises တဘာဝကပ်ဘေးတွေကိုရင်ဆိုင်ခဲ့ရတဲ့ကလေးတွေအတွက်ကိုလည်းအထောက်ပံ့များစွာပြုလုပ်ပေးခဲ့ပါတယ် Western Russia and Ukraine. Her organization went on to pioneer a groundbreaking adoption agreement between Ireland and Belarus, and due to the incredible efforts, she had enabled hundreds of children to be adopted in Ireland. မိမိရဲ့အဖွဲ့အစည်းက Belarus နဲ့နောက်အခြားနိုင်ငံတွေမှာအခက်အခဲတွေရင်ဆိုင်နေရတဲ့ကလေးတွေကိုကြမ်းတမ်းမှုတွေရင်ဆိုင်နေရတဲ့ကလေးတွေစစ်ပွဲအခြေအနေကြားမှာရှိနေတဲ့ကလေးတွေကိုမွေးစားပေးဖို့အတွက်ကိုအစီအစဉ်တွေများစွာပြုလုပ်ခဲ့ပါတယ်။သူမကြောင့်ကလေးတော်များများကမွေးစားခံခဲ့ရပါတယ် Someone whose work has brought light to people's lives from a very dark situation. We congratulate Eddie. And now we'll watch အင်မတန်မောက်မိုက်နေတဲ့အချိန်များမှာလူတွေရဲ့ဘဝကိုအလင်းရောင်ကြီးယူဆောင်လာပေးတဲ့အတွက်ကိုဒီဆုကိုပေးရပါတယ်။ Ahmadiyya Muslim Jamaat ရဲ့ပြင်စမမြောက်ခလီဖာသခင်ကြီးကိုဒီအမျိုးသမီးကိုဆုပေးရဖို့အတွက်ကိုအကြံပါတယ် At the Chernobyl nuclear power plant. It remains an unfolding and everlasting Nuclear power plant တစ်ခု1986ခုနှစ်မှာ environmental and ပောက်ခဲ့ economic ပါတယ် fallout. ဒီအတွက်ကြောင့်မြောင်များစွာသောတိုက်ရောက်မှုများရှိခဲ့ပါတယ် Genetic defects and ဒီလိုမျိုး nuclear ပောက်ကွဲမှုကြောင့်ကလေးတွေပေါ်မှာများစွာတိုက်ရောက်မှုရှိခဲ့ပါတယ်ကျန်းမာရေးအရ genetic ပြောင်းလဲမှုတွေဖြစ်သွားခဲ့ပါတယ် And I remember being completely and utterly overwhelmed by the magnitude and the scale of that. What Irish volunteers saw here led to the Irish volunteer တွေက Chernobyl International Foundation ဆိုတဲ့ charity တစ်ခုကိုစတင်ခဲ့ပါတယ် to be the world's greatest aid and advocacy agency
on behalf of the victims of Chernobyl. ဒီ Chernobyl nuclear power plant ပောက်ကွဲမှုနဲ့ဆက်လင်းပြီးတော့ကယ်တင်ပေးတဲ့နေရာမှာအကူအညီပေးတဲ့နေရာမှာအကြီးဆုံးသော charity တစ်ခုယခုလက်ရှိသည့်တိုင်းနဲ့30ကျော်ထိတိုင်ကိုအကူအညီပေးနေလျက်ရှိပါတယ် We now invite Adi to say a few words. အမှာစကားပြောကြားပေးဖို့အတွက်ကိုဖိတ်ခေါ်အပ်ပါတယ် Salam alaikum from your neighbouring island of Ireland. Your Holiness, esteemed guests, it is my honour and Khalifatul my ခင်ကြီး privilege နဲ့တကွ to ဂုဏ် become တ a ည်ရှိအပရိ recipient သတ် of များ the ခင်ဗျာ Ahmadiyya Award today. အာမဒီယာ And award as ကို I stand here, ရရှိနိုင်ခဲ့ခြင်းအတွက် I'm အမြဲတမ်းဂုဏ်ယူ reminded မိ of ပါတယ် the prophetic words of that wonderful scientist Albert Einstein when he Albert said, Einstein ရဲ့စကားအချို့ကိုသ "The တိရမိပါတယ် splitting of the atom သူကပြောခဲ့ပါတ has ယ် changed everything except our way of thinking and atom thus နဲ့ရဲ့ we မျိုးကွာမှု drift တွေကအစစအရာ towards အကုန်လုံးကိုပြောင်းလဲခဲ့ unparalleled ပါတယ် catastrophe. သို့တော့မပြောင်းလဲနိုင်ခဲ့တာကတော့ကျမတို့ These အဲ့ဒီ words အားလုံးရဲ့စူး reveal စီးမှု how နဲ့ Einstein စဉ်းစား foresaw တွေးခေါ်မှုတွေ what ကိုပဲ would ဖြစ်ပါတ happen ယ် on the 6th of August and the 9th of August 1945 on the innocents of Hiroshima and Nagasaki, which led to the beginning of what we now call the nuclear arms race. And the Hiroshima နဲ့ symbiotic Nagasaki ဖြစ်ပွားပြီးတဲ့ relationship နောက်ပိုင်း with မှာ nuclear power-making. nuclear power နဲ့ And ဆက်လင်း ultimately, ပြီးတော့ Einstein တ words ခြားစစ်ပွဲတွေများ shows စွာလည်း that he ဖြစ်ခဲ့ပါတယ် foresaw nuclear what would power အတွက်ကို eventually အားလုံး happen at အင်မတန်မှ 1:23 a.m. on the nuclear power နောက် 26th ကို of လိုက်ခဲ့ April ကြပါတယ်နိုင်ငံတိုင်းက 1986. nuclear power An ရရှိဖို့အတွက်ကို explosion at the Chernobyl nuclear power plant in 1986 မှာ Ukraine, လည်း Chernobyl leading nuclear power to plant what the Ukraine United နိုင်ငံမှာ Nations ပေါက် deemed ကွဲခဲ့ to ပါ be တယ် the greatest environmental catastrophe in the history of humanity. A new တဘာဝ word, ပတ်ဝန်းကျင်အတွက် Chernobyl, ကိုထိခိုက် entered မှု the အများခဲ့ history ဆုံး of ထိခိုက်မှု language, အများဆုံး the ရှိခဲ့တဲ့ history of world မတော်တဆ disasters, မှုကြီးဖြစ် and ခဲ့ပါတယ်ဒီ indeed က into the history of the တပ်ပြီးတွေ world များစွာရှိခဲ့ itself. တယ်မတော်တဆမှုတွေများစွာရှိခဲ့တဲ့ထဲမှာ ဒီ Unfortunately, like many 1986 မှာဖြစ်ပွားခဲ့တဲ့ disasters, they pass 1986 ခုနှစ်မှာ quickly ဖြစ်ပွား out of ခဲ့တဲ့ sight, out of ယူကရိန်း mind, နိုင်ငံ Chernobyl relegated nuclear to the power plant past. ပေါက်ကွဲမှုကမြောက် And များ for စွာ the သောသက် people ရောက် of မှုတွေရှိခဲ့ Chernobyl, ပြီးတော့ United Nations ကိုယ် for တိုင်က them it is a အ living ဆိုးဝါးဆုံးသောသ reality. ဘာဝ For the မတော် survivors တဆ and မှု the ဆိုပြီးတော့ victims. သတ်မှတ်ခြင်းကိုခံခဲ့ And ရပါတယ် while, yes, Chernobyl has been consigned to the history books because the images of that tragedy are different to the deeply disturbing images of war and of famine, where we see the immediacy of the impact of drone attacks, bombs, bullets, starvation အဲ့တော့ဒီလိုမျိုး unleashed Chernobyl on မှာဖြစ်ပွားခဲ့တဲ့ humankind. ပေါက်ကွဲမှုကြောင့်ဖြစ် However, လာ the တဲ့ war မ that တော်တဆ was မှုတွေ unleashed and was ဒုက္ခ raised တွေနဲ့ from နောက် Chernobyl စစ်ပွဲကြောင့် is ဖြစ်လာတဲ့ silent, ဒုက္ခတွေကကွာလာပါတယ် invisible, ဘာဖြစ်လို့လဲဆိုတော့ and Chernobyl မှာ deadly. ဖြစ်တဲ့မ No တော်တဆမှု smell, ကြောင့်ကျမ no တို့က taste, ထိခိုက်မှုတွေကို nothing အ to နာဂတ်မှာဆက်လက် forewarn တွေ့ you နေရ of ပါ the တယ်နောက်မွေး danger. လာတဲ့ကလေးတွေမှာတွေ့နေရ This ပါတယ်သို့သော် invisible စစ်ပွဲတွေ enemy ရဲ့အခြေအနေမှာကတော့ permeates ယခု every လက်ရှိချက်ချင်း aspect ဆိုသ of လို the cycle of life, ကျမ from တို့ which တိုက် there ရော is က်မှု no တွေကိုတွေ့နေရပါတယ် antidote, no escape, and no safe haven. အနာတရားဖြစ်မှုတွေအ And သက်ဆုံး today, ရှုံးမှု in တွေကိုယ humility, ခုလက်ငင်း I မဲ့ can တွေ့နေရ only ပါတယ် offer you my truth, my witness, and the evidence of my heart. For I know what I have seen and continue to see. So many babies and children with poor health, such neglect and abandonment. ကျမပြောလိုတာကတော့ And ကျမ yet ကိုယ်တိုင် I မြောက် can များစွာ see မြင်တွေ့ such ရပြီးပါပြီ beauty, ဒါကြောင့်လည်း such ကျမအခိုင်အမာ innocence ပြောနေ and ခြင်း such ဖြစ်ပါတယ် potential အင်မတန်မှအဖြစ် that မဲ့ I လာတဲ့ am ကလေးတွေအ challenged ဖြစ်မဲ့လာတဲ့ to ပြည်သူတွေက act တပ်ဖြတ် and ခြင်း to ခံနေရ reach တယ် out ထိ and ခိုက် say, နာကျ here င်မှုတွေ are ခံနေရ my ပါတယ် helping hands. အနာတရားဖြစ် And နေပါတယ် here are our sheltering arms, and here are our loving hearts. For it is a privilege to be invited into the life of a child and to be of some benefit
to their scarred and broken bodies, and in many cases it is intervened to save a child's life. That, my friends, is a rare and special privilege. And as in most tragedies, it is children who pay the highest price. Their small little bodies absorb adult doses of radioactivity. And those who were either in the womb or who were children in 1986 are the parents of 2024. And thus we see what is now known and acknowledged as Chernobyl lineage, as it passes from one generation to another in the genetics. So our work emphasizes two words: doing something. And that's what translates into an understanding that the power of our love for humanity can and does move mountains. And that's what brings me here today to this mosque. It brings us right to the heart of the matter. It is about children whose very existence depends on our response, whose lives are dangling in the balance, and the power of what we together can do to alleviate that suffering. And you know, sometimes it just takes two hands to take away fear and pain. And sometimes it takes a whole mosque full, and it takes a whole world of effort to end that suffering. Because we together can stand up and speak out and give witness and be on that front line of humanitarian support. And that's just where we are, on the front line in Belarus and in Ukraine. And despite the wickedness of this 2-year-old war, we still achieve great things. We continue to deliver huge amounts of humanitarian aid to those who need it most. And we run alongside that all of our humanitarian programs in both countries, despite the war and despite the sanctions against Belarus. But the pinnacle of our work in this war continues to be our child cardiac surgical program. Despite the raging war, စစ်ပွဲအခြေအနေဖြစ်နေတဲ့အခြေအနေမျိုးမှာတော့အင်မတန်ခက်ခဲလာတဲ့အခြေအနေမျိုးမှာတော့ဆရာဝန်တွေကစစ်ပွဲဖြစ်နေတဲ့ဇုံတွေကိုအပြေးလွှားဝင်ကြတယ်လိုအပ်တဲ့အကူအညီတွေပေးကြတယ်ခွဲစိတ်ဆရာဝန်တွေတွားနေကြပါတယ်နောက်ဒီလိုမျိုးပဲလူသားချင်းစာနာမှုအနေနဲ့ထောက်ပံ့မှုတွေများစွာတွားနေကြပါတယ်နိုင်ငံတွေအကုန်လုံးကပိတ်ဆို့နေတယ်မတွားဖို့အတွက်ကိုသို့တော့ကူညီခြင်းတဲ့သူတွေလူသားချင်းစာနာတဲ့သူတွေကထောက်ပံ့မှုတွေပြုလုပ်ဖို့အတွက်ကိုလိုအပ်တဲ့ပစ္စည်းတွေစစ်ဘေးဒုက္ခကိုခံစားနေရတဲ့သူတွေကလိုအပ်တဲ့ပစ္စည်းတွေရရှိဖို့အတွက်ကိုစူးစမ်းနေတဲ့သူတွေများစွာရှိပါတယ် We intervened because the day our surgeons arrived, the local doctors were telling the parents to take their little baby Sasha home to die. ခွဲစိတ်ဆရာဝန်တွေကဒီကလေးကိုခွဲစိတ်ဖို့အတွက်ကိုရောက်ရှိခဲ့တဲ့အချိန်မှာဆရာဝန်တွေကဒီ local ဆရာဝန်တွေကဗာပြောထားပြီးပြီလဲဆိုတော့ဒီကလေးကိုအိမ်ပြန်ခေါ်သွားလိုက်ပါတော့ဘာမှလုပ်ပေးလို့မရတော့ပါဘူးဆိုပြီးတော့ပြောထားပါတယ်ဒီကလေးကိုအဲ့တော့ကျွန်မဒီကလေးဓာတ်ပုံကိုပြပြီးတော့ပြောနေရခြင်းဟာကျမတို့ကနောက်ဆုံးအခြေအနေအထိနောက်ဆုံးစက္ကန့်အထိကိုစူးစမ်းနေတာဖြစ်ပါတယ်ဘယ်လိုမျိုးပဲအခွင့်အရေးရှိရှိ chance နဲ့ပဲရှိရှိကျွန်တော်တို့ကျမတို့အနေနဲ့အကူအညီပေးဖို့အတွက်ကိုစူးစမ်းပါတယ် But where there's life there's hope and she survived. Now that's what we are all about because we believe ရှင်တန်နေတိုင်းမျှော်လင့်ချက်ရှိတယ်လို့ကျမတို့ယုံကြည်ပါတယ်ဒီအတွက်ကိုကျမတို့ကနောက်ဆုံးစက္ကန့်အထိကိုအကူအညီပေးနေပါတယ် Heartbeat by heartbeat, these babies and children, they put their little hearts and their hope in the hands of our surgeons, and we try to make a miracle happen. ဒီခွဲစိတ်ဆရာဝန်တွေရဲ့လက်ထဲမှာမိမိတို့ရဲ့မျှော်လင့်ချက်တွေမိမိတို့ရဲ့အသက်တွေကိုအနံ့ထားပါတယ် particularly to those of us who work on the front line. ဒီအတွက်ကိုပဲဒီလိုမျိုးရှေ့တန်းမှာထွက်ပြီးတော့အကူအညီပေးနေတဲ့သူတွေအပေါ်မှာများစွာတာဝန်ရှိသွားပါတယ် Who feel abandoned and forgotten, to the people in Israel, to Gaza, to Israel Syria, နဲ့ to Gaza, Ukraine, Syria, to the Horn of Ukraine Africa, နောက် and ချက်စစ်ပွဲဖြစ်နေတဲ့နေရာပေါင်းစုံမှာရှိတဲ့သူတွေကိုကျမတို့ပြောလိုတာက You are not forgotten. You are အသင်တို့ not နှိမ့်သွား irrelevant. ခြင်းမရှိပါဘူး You are not
peripheral, for we မိသွားခြင်း believe together မိဖြစ်လိုက် that ခြင်း there မျိုး is မရှိပါဘူး nothing more precious in ကျမတို့အာယုံ life ထဲမှာအမြဲတမ်းရှိနေပါ than တယ် life itself. Let us together have hope to hope, because hope is the very essence of life itself. Hope is what we cling on to when we're trying to find our way. And I believe it is the မျှော်လ most င့်ချက်ရှိဖို့ကအင်မ enabling တန်အ gift ရေး of ကြီး all. ပါတယ် Together, we have come to break bread, to hope, to pray for peace. Together, let us show that love is alive and hope is also အတူက alive. အတူတကွကျမတို့ချစ်ချင်းမြတ်တာဆိုတာရှိသေးကြောင်းမျှော်လင့်ချက်ရှိသေးကြောင်း is ပြ the သရမှာဖြစ်ပါတယ် heartbeat of our society. The တခြားသူ power တွေ of အတွက်ကိုစာ our နာမှုက humanity is ကျမ strong, တို့လူမှု and ပတ်ဝ we န်းကျင် can ရဲ့ feel it in this နှလုံးခုန် room, နှုံ in း this တစ်ဖွဲ့အ mosque ရေးကြီးတဲ့အရာ today. ဖြစ်ကြောင်းပြသရမှာဖြစ် Because ပါတယ် together, in that spirit of love in action, we can save the world by giving it that transfusion of love and also of hope, because we stand together on the side of peace, because we know that the power of our love can overcome the love of power. Thank you very much. Thank you. Thank you, Adi Roche. And I invite Mr. Rafiq Hayat to ကျေးဇူးအထူး announce တင် the ရှိပါတယ် second Peace Prize winner. Mr. Rafiq Hayat. ဒုတိယမြောက် Peace Prize ဝင်တာကိုကြီးညာပေးဖို့အတွက် Thank you very much. Rafiq Hayat The ဆိုင်ကို second ပြန်လည် presentation ဖိတ်ခေါ်ရ this ပါတယ် year gives me great pleasure to announce the winner of the 2023 2023 ခုနှစ်အတွက်အာမဒီယာမွတ်စလင်ငြိမ်းချမ်းရေးဆုရရှိသူကို from the UK. ကြီးညာသွားတာပဲဖြစ်ပါတယ် With a UK T-shirt နိုင်ငံက and ပဲ shirt ဖြစ် in ပါတယ် the UK when he visited ဆရာ Lebanon တယောက် in ဖြစ်ပါတယ် 1983 during the Lebanese civil 1983 war. မှာလက်ဘနွန် He နိုင်ငံ saw the ကို first သွားခဲ့ hand ပြီးတော့လက်ဘနွန် the ပြည်တွင်း suffering စစ် of မှာ children who ကူ were ညီပေးခဲ့တဲ့ dying သူ of တယောက်ဖြစ်ပါတယ် Motivated ခ by လီ his သူနယ် Christian များစွာ faith, ကို he ကူညီပေးခဲ့ပါတယ် committed, without knowing how he could manage, to care for 60 orphan boys, and then sought to find a sponsor to help ခရစ်ယာန် fund သာ the သနာဝင် caregivers. တယောက်ဖြစ် With ပြီးတော့ that, he founded the charity မိဘမဲ့ Kids ကလေး Alive 60 UK, ကျော်ကိုဂရုစိုက်ပေးခဲ့ပါတယ် that later became charity Stand By Me. Since then, the charity Charity has Stand rescued By over Me 10,000 ဆိုပြီးတော့အဖွဲ့ children အစည်းတစ်ခု across လည်း 11 အဖွဲ့အစည်းတစ်ခု countries ကိုလည်းစတင် and လာခဲ့ has သူပဲဖြစ် opened ပါတယ်နိုင်ငံ 24 17 နိုင်ငံမှာ 6 care centers, လုပ်ငန်းစဉ်တွေ လုပ်ငန်းစဉ်တွေ 7 ဆောင်ရွက်နေပြီပဲ schools, ဖြစ် and ပါ has တယ် fed over 1,500 families a month. The charity helps ကျောင်းတွေလည်းဖွင့်ထားပြီးတော့ providing မိသားစု shelter, များစွာကိုမိသားစု education, 1500 ကျော် and ကို healthcare for children အမြဲတစေ with ထောက်ပံ့ myths ထောက်ပံ့ of နေသူပဲ in-home support. ဖြစ်ပါတယ် Where မိမိရဲ့ possible, အဖွဲ့အ and စည်း in ကထောက်ပံ့ family ရရှိ homes ပါတယ် where that is only option to give children life chances. Whilst now retired, Mr. Spurtle still has ကလေးတွေ strong အတွက် links ကို with his အိမ် charity. တွေများစီစဉ် The ပေးခြင်း mission and work that ပညာ was ရေး inspired- အစီအစဉ် that was များပြု inspired လုပ် by ပေး him ခြင်း continues အစရှိတဲ့ to today လူသားချင်း with စာနာမှု Mr. အစီအစဉ်များ to honor များ him, စွာကိုပြုလုပ်ပေးလျက်ရှိပြီးတော့ကလေးငယ် 9000 ကျော် The ကို award ကူ also, ညီပေးခဲ့ပြီး mentioned ပဲဖြစ်ပါတယ် includes the prize of £10,000. We'll watch a short video of his work and then I'll request His Holiness to present him with the Peace Prize. We ဒီပုဂ္ဂိုလ် rescue စတင်လာတဲ့ children, အဖွဲ့ and အ we စ do ည်းဖြစ် whatever ပါတယ် it takes to provide the love, care and attention they need to thrive. Our kids come from terrible backgrounds. အ Some မြဲ are တမ်း orphaned, ဆိုးရွားလာ some တဲ့ abused, အခြေအနေ and တွေကနေ some ဒီ are ကလေးတွေကလာရောက်ခဲ့ They ပါတ are ယ် born into the poorest အနိုင် communities, ကျင့်ခြင်းခံ written နေ off ခဲ့ by ရတဲ့ society. ကလေးတွေ But beyond their sadness, we see အင်မ their တန်ဆင်းရဲတဲ့အခြေအနေ potential. တွေ We ကလာ stand တဲ့ by ကလေး them တွေ for စစ် as ပွဲ long as they need စစ် to help them to စစ် become စစ် everything ဖြစ် they ပွား were လျက် born ရှိ to တဲ့ be. နေရာတွေကလာတဲ့ We က are လေးတွေရှိပါတယ် motivated by Jesus, who took action against injustice, fed the hungry, was a friend to the outcast and advocate for the vulnerable. We show love and acceptance to children that most need our help. Jesus ရဲ့ဥပမာ regardless တွေ of အတိုင်း belief, ethnicity or ၎င်း social တို့ရဲ့အဖွဲ့ status. အစည်းကဆောင်ရွက်ကြောင်းပြောပါတယ်လူသားချင်းစာနာမှုမျိုးသေးလေးစားမှု Is a personal choice. ကူညီမှု We make ထောက်ထားမှု lasting စာနာမှု improvements အ to စရှိ children's တဲ့ lives. ကို By ကျင့်တရားတွေကို investing ကျင့်သုံးကြောင်း our time, love and ပြောပါတယ် attention, we're raising children to know they are loved unconditionally for who they are. ကလေးတွေကို We အဓိက tackle သိစေ huge ချင်တာကတော့မိမိတို့ကဘယ်သူပဲဖြစ်နေပါစေဘယ်ရပဲဖြစ်နေပါစေ မိမိတို့ဒီကလေးတွေကိုချစ်ကြောင်းသိဖို့အတွက်ကိုကြိုးပမ်းလျက်ရှိပါတယ် provide kids with loving parents through our children's homes. ကဲလိုအပ်လာတယ်ဆိုလို့ရှိရင်လည်းဒီကလေးတွေအတွက်ကိုမွေးစားမိဘတွေရှာပေးပါတယ်မွေးစားဖို့အတွက်လည်းအစီအစဉ်တွေပြုလုပ်ပေးပါတယ် Rise above their circumstances, reach their full potential and အဲ့တော့ဒီလိုမျိုးကလေးတွေကဂရုစိုက်ခြင်းခံရတယ်ဆိုလို့ရှိရင်မိမိတို့အနာဂတ်တွေပုံမတောက်ပလာပါတယ်မိမိတို့
the ပုံမှု next စူးစမ်းခြင်းတွေ generation, ရှိပြီးတော့ builders, စူးစမ်းခြင်းတဲ့ခ doctors, ရီးတွေကလည်း leaders, အမြင့်ဆုံးအ teachers ဆင့်ထိ who ကို are ရောက်ရှိ already working. လာပါတယ် Stand by me ဆိုတဲ့အဖွဲ့အစည်းဖြစ်ပါတယ်နာမည်က Peace and blessings. Just to acknowledge His holiness and အားလုံးပေါ်ငြိမ်းချမ်းအားလုံးပေါ်ငြိမ်းချမ်းခြင်းအဖျားဖျားကြားရောက်ပါစေ and to say what a privilege it is to be here this evening. ခလီဖာသခင်ကြီးနဲ့တကွခြားသောအပရိသတ်များခင်ဗျာဒီညနေမှာဒီအခမ်းအနားကိုလာရောက်နိုင်ခြင်းဟာအင်မတန်မှအခွင့်ထူးပဲဖြစ်ပါတယ် In 1983. 1980ကျော်မှာ1983ခုနှစ်မှာလက်ဘနန်နိုင်ငံမှာပြည်တွင်းစစ်ဖြစ်ခဲ့ပါတယ် To repair the sewage work that had system. အဲ့တော့ကျွန်တော်ရဲ့အဖွဲ့အားအဲ့ဒီအချိန်မှာစစ်ပွဲတွေကြောင့်ကျောင်းတစ်ကျောင်းမှာယောက်ျားလေးကျောင်းတစ်ကျောင်းမှာပြင်ဆင်မှုအတွက်ကိုတွားခဲ့ပါတယ်အဲ့မှာကျွန်တော်တို့ကျောင်းကိုပြင်မှုတွားတဲ့အချိန်မှာအင်မတန်မှရက်ဆက်လာတဲ့အခြေအနေတွေကိုတွေးခဲ့ရပါတယ်တနက်ပြစ်ခတ်မှုတွေကျဉ်းတက်မှုတွေပျက်စီးယွယွင်းမှုတွေတွေ့ခဲ့ရပါတယ်ကျွန်တော်တို့စီမှာအဲ့ဒီအချိန်တုန်းကပစ္စည်းများစွာလည်းပါရှိခဲ့ခြင်းမရှိခဲ့ပါဘူးကျွမ်းကျင်မှုလည်းကျွန်တော်တို့မရှိခဲ့ပါဘူးကျွန်တော်တို့ပြင်မှုတွားခဲ့တာကတော့ and of their harrowing backgrounds. Most had lost their parents. ဒီကလေးများစွာမိမိတို့ရဲ့မိဘတွေကိုဆုံးရှုံးခဲ့ရပါတယ်တချို့တွေဆိုလို့ရှိရင်မိမိတို့ရဲ့မိဘတွေစနိုက်ပါတွေနဲ့အပြစ်ခံခဲ့ရတာကိုတော့တွေ့ရှိခဲ့ရပါတယ်ကျွန်တော်မွေးစားရတဲ့သားနှစ်ယောက်အပါအဝင်ပဲဖြစ်ပါတယ်ဒီလိုမျိုးအခြေအနေတွေကိုမြင်တွေ့ခဲ့ရတဲ့ထဲမှာ I'd done my bit for peace and humanity, or so I thought, but I was wrong. I had changed. I was so affected by my trip to ကျွန်တော်တို့အားလုံးပြောင်းလဲသွားခဲ့ရပါတယ်လက်ဘနွန်ကိုတွားပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ကတခုခုအကြောင်းမှာပြင်ဆင်မှုအတွက်ကိုတွားခဲ့ပါတယ်သို့တော့ကျွန်တော်တို့ပြန်လဲသုံးသပ်ဖို့အတွက်ကိုများစွာစဉ်းစားမိခဲ့ပါတယ် toys into the dining room, said, "Ho, ho, ho," only to hear, "It's Dawood, it's Dawood." And I was immediately swamped by all the boys who I realized loved me, and I certainly loved them. And so I lived with 8 Muslim lads who had no families to go to. အဲ့တော့ကျွန်တော်မွတ်စလင်10ယောက်ကိုကျွန်တော်အိမ်မှာခေါ်ထားခဲ့ပါတယ်ခိုလုံခွင့်ပေးခဲ့ပါတယ်သူတို့ဘယ်မှသွားစရာမရှိခဲ့ပါဘူး And then အဲ့ Christmas တော့ကျွန်တော်တို့ arrived. အချိန်နဲ့အတူတူကုံဆုံးခဲ့ပါတယ်မွတ်စလင်ကောင်လေး10ယောက်မွတ်စလင်ယောက်ျားလေး10ယောက်နဲ့ကျွန်တော်နဲ့ That kept telling me to take the boys out. And then, somewhat reluctantly, I said, "Who wants to go out for dinner?" And immediately there was a loud, "Yes, please." Well, an hour later, as I and Mohammed and Fidel and Ahmed and Wissam and the other lads were about to enter a restaurant, Christmas ညမှာဖြစ်ပွားခဲ့တဲ့အဖြစ်အပျက်တစ်ခုကိုပြောပြနေတာပဲဖြစ်ပါတယ် Christmas အချိန်မှာ from the shadows. Christmas အချိန်မှာညစာအတူဖတ်စားခဲ့တဲ့အခြေအနေတစ်ခုကိုပြောပြနေတာဖြစ်ပါတယ် Dawood, I said, thinking, we're in trouble. Who are these kids? လူတစ်ယောက်ကအင်မတန်ဒေါသနဲ့မေးလိုက်ပါတယ်ညစာဖတ်စားနေခြင်းဒီကလေးတွေကဘာတူလဲသူတို့ကဘယ်ရောက်လာလဲသူတို့ဘာကြောင့်ဒီကိုရောက်နေရလဲအဲ့နဲ့ဒီပုဂ္ဂိုလ်ကပြောတယ်ကျွန်တော်တို့
Christmas ကို and in years to ပြင် come ပ they နေ may တာပဲ want ဖြ to စ်ပါ kill တယ် me. ဒီကလေးတွေကငါတို့ရဲ့ရန်သူတွေကျွန်တော်ရဲ့ရန်သူတွေဖြစ်ကြောင်းခင်ဗျားသိလားဆိုပြီးတော့ဒီလူကဒေါသတကြီးနဲ့မေးပါတ My ယ် heart was beating. Then he gave a command, and his soldiers escorted us into the restaurant. He bought us all the most amazing Christmas dinner. And before long, that hardened soldier was walking around the table, picking up each of the lads in turn. သို့တော့ဒီကလေး၈ယောက်နဲ့ဒီအခုစုလက်ခံရရှိတဲ့ပုံကိုရဲ့အခြေအနေကိုကြည့်ပြီးတဲ့နောက်ပိုင်းမှာဒီစစ်သားရဲ့ရင်ထဲမှာတိုက်ရောက်မှုတစ်ခုရှိခဲ့ပါတယ် But God didn't need my money. တိုက်ရောက်မှုတစ်ခုရှိခဲ့ပြီးတော့အင်မတန်မှစားကောင်းတောက်ဖွယ်တွေကိုယူဆောင်လာပြီးတော့သူတို့ကိုကြွေးခဲ့ပါတယ်ဒီပုံကအစစိတ်ပူနေခဲ့တာကကျွန်တော်ဒီကလေးတွေကိုဘယ်လိုမျိုးညစာကောင်းကောင်းကြွေးပါမလဲဒီလိုမျိုးအခြေအနေမျိုးမှာသို့တော့ယနေ့ Christmas အချိန်မှာဒီကောင်လေးတွေရဲ့ရန်သူကိုယ်တိုင်က Christmas ညစာကိုယူဆောင်လာပေးခဲ့ပါတယ် And as I was on my way to the airport and home, my driver took a wrong turning. ကျွန်တော်တရက်မိမိနိုင်ငံကိုပြန်ဖို့အတွက်ကိုလက်ဘနွန်နိုင်ငံကနေလေဆိပ်ကိုသွားနေတဲ့အချိန်မှာလမ်းမှာပြီးတော့ကျွန်တော်နေရာတစ်ခုကိုရောက်သွားခဲ့ပါတယ်အန်ရရှိတဲ့နေရာတစ်ခုကိုစစ်စီးဂိတ်တစ်ခုကိုရောက်သွားခဲ့ပါတယ်ကျွန်တော်ဆူတောင်းနေခဲ့ပါတယ်ကျွန်တော်ကိုတနက်နဲ့ချိန်ထားခဲ့ပါတယ် Who are you? တော့ကျွန်တော်ကြားခဲ့ရတာခင်ဗျားဘာလုပ်လဲ Came my reply again. I explained I had come to Beirut to care for Muslim boys. ကျွန်တော်လက်ဘနွန်နိုင်ငံကိုမွတ်စလင်နိုင်ငံတွေကိုစောင့်ရှောက်ဖို့အတွက်လာခဲ့တာပါလို့အဖြေပြန်ပေးလိုက်ပါတယ်အဲ့တော့ဒီလူကခင်ဗျားဘာဖြစ်လို့ဒီလိုလုပ်နေရလားဒီလိုလုပ်နေတာလဲလို့မေးတော့ဖခင်တခင်ကကျွန်တော်ကိုတာဝန်ပေးထားတာလို့ပြောပါတယ် He asked me about London, Manchester United. ဒါနဲ့ဆက်လက်ပြီးတော့အဲ့ဒီစစ်သားဒီပုဂ္ဂိုလ်ကိုမိနစ်20ကျော်လောက်ဆက်လက်မေးနေပါတယ်မေးခွန်းအသေးမွှားလေးတွေကတခြားမေးခွန်းတွေရောမေးနေပါတယ်လန်ဒန်မြို့အကြောင်း Manchester United အကြောင်းအစရှိတဲ့ကိစ္စအသေးဖွဲတွေအစမေးနေခဲ့ပါတယ် From both Christian and Muslim militiamen, I and those I loved had witnessed mercy, compassion, and love. Our lives and freedoms had been spared. I came home changed, ready to start my journey of peace. ကျွန်တော်လက်ဘနွန်ကနေပြီးတော့အိမ်ပြန်ရောက်တဲ့အချိန်မှာလုံးဝပြောင်းလဲသွားခဲ့ပါတယ်ငြိမ်းချမ်းရေးအတွက်ကိုကြိုးပမ်းမှုအတွက်ကိုကျွန်တော်ဆုံးဖြတ်ခဲ့ပါတယ်နောက်ခလီ60ကျော်ကိုကျွန်တော် view site ဖို့အတွက်ကိုဆုံးဖြတ်ခဲ့ပါတယ်ဖျားသခင်တမ်းမှာဒီထက်ကောင်းမွန်တဲ့အစီအစဉ်တွေရှိနေခဲ့ပါတယ်ကျွန်တော်အလုပ်ထွက်ခဲ့ပါတယ်ကျွန်တော်ရဲ့ကောင်းတဲ့အလုပ်ကိုထွက်ခဲ့ပြီးတော့ကျွန်တော် foundation တစ်ခုစခဲ့ပါတယ်ကျွန်တော်ရဲ့တော့ဘလို့မြသင်ခဲ့ပါဘူးကျွန်တော်ရဲ့အင်မတန်မှတီးမွားတဲ့ကျွန်တော်ရဲ့အင်မတန်တီးမွားတဲ့လှုပ်ရှားမှုတွေကဒီနေ့ပုံမူပြီးတော့ကြီးထွားလာမယ်ဆိုတာကိုဒီနေ့နိုင်ငံနိုင်ငံအချို့မှာကျွန်တော်ရဲ့ foundation ရဲ့လှုပ်ရှားမှုတွေရှိနေပြီပဲဖြစ်ပါတယ် helping us to rescue over 20,000 children from terrible ကျွန်တော်ရဲ့အဖွဲ့ကျွန်တော်နဲ့အတူရက်တီလျက်ရှိပြီးတော့ကလေးငယ်များစွာကိုကယ်တင်ပေးလျက်ရှိပါတယ် One of my 3 Lebanese adopted sons is here tonight, Ahmed. I'm so proud of him. ကျွန်တော်မွေးစားရတဲ့လက်ဘနွန်နိုင်ငံကကျွန်တော်မွေးစားသားတစ်ယောက်လည်းအခုရှိနေပါတယ်ဒီမှာ From the slums of Beirut. သူအခုဆိုလို့ရှိရင်ကျွန်တော်အဖွဲ့အစည်းရဲ့ကျွန်တော် foundation ရဲ့ executive director တယောက်ဖြစ်နေပြီပဲဖြစ်ပါတယ် director တယောက်ဖြစ်နေပါပြီလက်ဘနွန်နိုင်ငံရဲ့အင်မတန်ဆိုးရွားလာတဲ့အခြေအနေတွေကနေပြီးတော့ယခုဆိုလို့ရှိရင်ကြီးထွားလာလိုက်တာ director တယောက်အခြေအနေထိကိုရောက်ရှိလာခဲ့ပါပြီ In a brown paper bag who'd been left by the roadside, you'd realize that it's a kind of retirement. If tonight you've been inspired by my story, then let each one of us determine to leave here. Okay, ကျွန်တော်ရဲ့ Okay, ကျွန်တော်ဘဝအတွေ့အကြုံတွေကိုနှစ်သက်မိရဆိုလို့ရှိရင်တူးချင်းအနေနဲ့ On behalf of our amazing kids who have overcome unbelievable challenges. တူးချင်းအနေနဲ့ဒီလိုတူးချင်းအနေနဲ့ Your award. Thank you.
very much. တူချင်းအနေနဲ့ကြိုးပမ်းကြဖို့အတွက်ကိုလည်းပြောချင်ပါတယ်ဒီစုကိုလည်းလက်ခံရရှိခြင်းခံရတဲ့အတွက်ကိုအင်မတန်ဂုဏ်ယူမိကြောင်းပြောကြားလိုပါတယ်အားလုံးကိုအထူးကျေးဇူးတင်ရှိပါတယ် Thank you, David Spurdle. I'd just like to quickly recognise some of our guests at the front table here. Seema Malhotra MP, Chris Cotton, Deputy Lord အဲ့တဲ့တချို့ကိုမိတ်ဆက်ပေးနေတာပဲဖြစ်ပါတယ် Sunderland MP, Robert Rihak, the Chair of the International Freedom and Belief Alliance, Fiona Bruce. လွတ်တော်အမတ်တွေရောက်ရှိနေကြောင်းပြောပါတယ်လွတ်တော်အမတ်တွေကိုတယောက်ချင်းစီမိတ်ဆက်ပေးနေပါတယ်ရှေ့ဆုံးတန်းမှာထိုင်နေတဲ့ပုံကိုယ်တွေ And His Excellency Mr. Kariuki, the High Commissioner. ကနေဒါနိုင်ငံက amongst our many. ကနေဒါနိုင်ငံကလွတ်တော်အမတ်အချို့လည်းရောက်ရှိနေပါတယ် It now gives me great pleasure and honor to နောက်အခြားအဖွဲ့အစည်းတွေရဲ့ခေါင်းဆောင်တွေလည်းရောက်ရှိနေပါတယ် Hazrat Mirza Masroor Ahmed, the worldwide head of the Ahmadiyya Muslim community. ကမ္ဘာလုံးဆိုင်ရာအာမဒီယာမွတ်စလင်ဂျမာတ်ရဲ့ဦးစီးခေါင်းဆောင် Hazrat Khalifatul Masih ရဲ့မိန့်ခွန်းပဲဖြစ်ပါတယ်ဆက်လက်ပြီးတော့ Bismillahirrahmanirrahim. In the name of Allah. လာရှင်မြတ်နာမတော်ဖြင့်စပြုပါ၏ All distinguished guests, Assalamu alaikum wa rahmatullahi wa barakatuh. ဂုဏ်တည်ရှိတဲ့တော်အားလုံးခင်ဗျာအစ္စလာမ်အလိုင်ကွမ်ဝါရဟ်မတ်တူလာဟီဝဘရကာတူဟူ Today, once ယနေ့ again, နောက်တစ်ဖက် together, ကျွန်တော်တို့အားလုံးစူးစီးခဲ့ပါပြီဒီအစီအစဉ်အတွက်ကိုအာမဒီယာမွတ်စလင်ဂျမာတ်ကစီစဉ်တဲ့ဒီအခမ်းအနားအတွက်ကို and reflect upon ဒီအခမ်းအနားမှာကျွန်တော်တို့ how we can bridge division in society and establish ဘယ်လိုမျိုး general peace. ခွဲခြားမှုတွေကိုရပ်တန့်မလဲဆိုတာကိုဆွေးနွေးဖို့အတွက်နောက်ပြီးတော့စစ်ပွဲတွေဘယ်လိုမျိုးရပ်တန့်မလဲအရှာဖို့အတွက်ကိုစုယုံနေတာပဲဖြစ်ပါတယ် Governments, နှစ်20ကျော်ကျွန်တော်ဆိုရဖွဲ့ဝင်များနိုင်ငံရေးသမားများနဲ့လူအားလုံးကိုကျွန်တော်အနေနဲ့ social cohesion of our individual societies, ကဏ္ဍအသီးသီးမှာ peace and harmony of the world. ကဏ္ဍအသီးသီးမှာငြိမ်းချမ်းရေးရရှိဖို့အတွက်ကိုကဏ္ဍအသီးသီးအလွှာအသီးသီးရလူတွေကိုမိမိတို့ရှိတဲ့တာဝန်တွေဖြည့်ဆည်းဖို့အတွက်ကိုကျွန်တော်ပြောကြားလာလျက်ရှိပါတယ် We can bring an end Chano- to all forms of warfare. ကျွန်တော်အနေနဲ့စစ်ပွဲတွေအားလုံးရပ်တန့်စေဖို့အတွက်ဘယ်လိုမျိုးသောစစ်ပွဲမျိုးပဲဖြစ်ပါစေ Or those which are overtly ဘာသာရေးနဲ့ပတ်သက်တဲ့စစ်ပွဲဖြစ်ဒါမှမဟုတ်လို့ရှိရင်လည်းနိုင်ငံရေးလုံခြုံရေးတစ်ခုခုကြောင့်ဖြစ်ပွဲလာတဲ့စစ်ပွဲဖြစ်စစ်ပွဲအားလုံးကိုရပ်တန့်ဖို့အတွက်ကိုကျွန်တော်အဖြေရှင်းချက်တွေချပြလာခဲ့ပြီးပဲဖြစ်ပါတယ် to tackle the frustrations that exist locally within communities and to strive for peace in those nations where civil wars or internal disputes are rife. Certainly, history teaches us that internal conflicts အမှန်ကကျွန်တော်တို့ကိုသင်ပေးပါတယ် spiral into regional wars, often fueled by နိုင်ငံအတွင်းမှာဖြစ်ပွားတဲ့မတူညီမှုတွေကြောင့်ပွဲလွှဲမှုတွေကြောင့်နိုင်ငံအတွင်းမှာပဲစစ်ပွဲတွေဖြစ်ပွဲနိုင်ကြောင်းကျွန်တော်တို့သမိုင်းရသင်ပေးပါတယ် in other countries to serve their interests. In recent decades, we have witnessed ဒီနှစ်တွေမှာလည်းကျွန်တော်တို့တွေ့ခဲ့ရပြီးပဲဖြစ်ပါတယ် such interference in countries such ဒီ as လိုမျိုးစစ်ပွဲတွေရဲ့ဆိုးကျိုးတွေကို Syria and Sudan. ကူဝိတ်အီရတ်ဆီးရီးယားဒီလိုမျိုးတခြားနိုင်ငံတွေကလာပြီးတော့ဆွတ်ဖတ်တဲ့အချိန်မှာဖြစ်ပွားလာတဲ့ဆိုးကျိုးတွေကိုကျွန်တော်တို့တွေ့ရှိခဲ့ရပြီးပဲဖြစ်ပါတယ်အခုနဖော်ပြသွားတဲ့နိုင်ငံတွေထဲမှာ Legal and economic systems that have prevailed in much of the world are triggering an ever-rising tide of inequality in much of နိုင်ငံအချို့မှာပုံမပြီးတော့အင်အားတွေရှိနေပါတယ်အုပ်ချုပ်မှုအာဏာတွေပုံမျိုးပြီးရှိနေပါတယ်အဲ့တော့ဒီလိုမျိုးအခြေအနေကြောင့်လည်းပြဿနာတွေ inequality, ဖြစ်ပွားလာနေတာကိုကျွန်တော်တို့တွေ့ရှိခဲ့ရပါတယ် stability and
insecurity. Over the years, ဒီနှစ်တွေထဲမှာ intellectuals, နိုင်ငံရေးသမားများနဲ့ပညာရှင် all များ members of the public have invariably agreed with my အား assertion လုံးကကျွန်တော် that we ရဲ့ must ပြောဆိုချက် strive တွေကို for လက်ခံခဲ့ peace. ပါတယ်ကျွန်တော်တို့ငြိမ်းချမ်းရေးအတွက်ကိုရှောင်လန်းရမယ် However, ကြိုးပမ်းရမယ်ဆိုတာကို many also express their opinion either သို့ directly တော့ or indirectly သို့တော့တချို့တွေကလည်းမိမိတို့ရဲ့ထင်မြင်ချက်တွေကိုပြန်မျှဝေပါတယ်ကျွန်တော်ရဲ့ထင်မြင်ချက်တွေမှန်ကန်မှုမရှိပါဘူးဆိုပြီးတော့ severely escalate into a global war and ယခုဖြစ်ပွားလျက်ရှိနေတဲ့အခြေအနေတွေကနေပြီးတော့ nuclear weapons. နျူကလ িয়ার ဝါတစ်ခုဖြစ်လာနိုင်တယ်ဆိုပြီးတော့သူတို့ထောက်ပြလာခဲ့ပါတယ်ကမ္ဘာစစ်ကြီးဖြစ်လာနိုင်တယ်ဆိုပြီးတော့ Pessimistic. ကျွန်တော်ကဒီလိုမျိုးကမ္ဘာစစ်ကြီးဖြစ်ပွားလာနိုင်တယ်ဆိုပြီးတော့ထောက်ပြမှုအပေါ်မှာတချို့လူတွေကဝေဖန်လာတာကဒါအင်မတန်မကောင်းမြင်တဲ့ထင်မြင်ချက်တစ်ခုဖြစ်ပါတယ်ဆိုပြီးတော့ဝေဖန်လာမှုတွေရှိပါတယ် Such as politicians, foreign policy journalists, or analysts did not agree with me. နိုင်ငံခြားရေးရာစီမင်းဥပဒေထုတ်တဲ့သူတွေနောက်တချို့ပညာရှင်တွေကကျွန်တော်ကိုလက်မခံပါဘူးကမ္ဘာစစ်ကြီးဖြစ်လာနိုင်တယ်ဆိုပြီးတော့ကျွန်တော်ရဲ့ထင်မြင်မှုအပေါ်ကျွန်တော်ရဲ့ပြောဆိုမှုအပေါ် Incapability to learn lessons from history. They seemingly ignored the သူတို့တွေက widening cracks ညှင်းဆန်လိုက်ကြပါတယ်သူတို့တွေညှင်းဆန်တဲ့ထဲမှာအရင်သမိုင်းအဖြစ်အပျက်တွေလည်းပါဝင်သွားပြီပဲဖြစ်ပါတယ်အရင်တော့ဖြစ်ပျက်ခဲ့တဲ့အဖြစ်အပျက်တွေကိုသူတို့ညှင်းဆန်တယ်လို့မျိုးဖြစ်သွားပါပြီ the reality သူတို့တွေက of what was staring them in the face. ဒီဘာအန်ရီရရှိလဲဆိုတာကိုသူတို့တွေမမြင်ကြပါဘူး Ignorance is bliss. ယခုလက်ရှိဘာအန်ရီရရှိလဲဆိုတာကိုသူတို့ကြည့်ရှုခြင်းမရှိကြပါဘူး Here in Europe, the Middle ယူ East, ရိုပမှာလည်းစစ်ပွဲတွေဖြစ်ပွားလျက်ရှိနေတဲ့ Middle East အရှေ့အလယ်ပိုင်းဒေသမှာလည်းဖြစ်ပွားလျက်ရှိနေတဲ့စစ်ပွဲတွေ alarm, warning of a global အဲ့တော့အခုတော့လူများစွာပြောလာနေပါပြီဒီလိုမျိုးကမ္ဘာစစ်ကြီးဖြစ်လာနိုင်တယ်ဆိုတာကိုဒီလိုမျိုးနိုင်ငံများစွာပါဝင်မဲ့စစ်ပွားကြီးဖြစ်ပွားလာတော့မယ်ဆိုပြီးတော့လူတွေများစွာကပညာရှင်များစွာအခုမှဝေဖန်လာနေကြပြီပဲဖြစ်ပါတယ်နျူကလ িয়ার လက်နက်တွေသုံးပြီးတော့ unwilling to consider what must သို့တော်ညာလည်းပဲ end these conflicts. ယခုဒီတိုင်ကိုလူအတော်များကလည်းဒီလိုမျိုးစစ်ပွဲတွေကိုရပ်တန့်ဖို့အတွက်ကိုဘာလုပ်ရမလဲဆိုပြီးတော့ In the world. ဆွေးနွေးတာမျိုးမရှိသေးပါဘူးဆွေးနွေးဖို့လည်းတို့မှအစီအစဉ်မရှိကြသေးပါဘူး As I thought about today's event, I wondered whether there was any point in us gathering here again. What benefit was there for us to speak about peace and အဲ့တော့ဒီ justice? လိုမျိုးအခမ်းအနားကနေပြီးတော့ကျွန်တော်တို့ဘာအကျိုးတွေများရရှိနိုင်မှာမလဲအကယ်၍သာကျွန်တော်တို့ငြိမ်းချမ်းရေးရရှိဖို့အတွက်ကိုဆွေးနွေးမှုတွေလုပ်ဖို့အတွက်အစီအစဉ်အဆင်သင့်မရှိသေးဘူးဆိုလို့ရှိရင်ကျွန်တော်တို့တွေစကားကိုနားထောင်မှုအတွက်ကိုအဆင်သင့်မဖြစ်သေးဘူးဆိုလို့ရှိရင် Even those institutions founded with the primary objective of maintaining the peace and security နိုင်ငံတကာအဖွဲ့အစည်းတွေကလည်းမိမိတို့ရဲ့တာဝန်တွေကိုထမ်းဆောင်နေခြင်းမရှိပါဘူး irrelevant. လုံခြုံမှုပေးရမယ့်အဖွဲ့လုံခြုံမှုပေးဖို့အတွက်ကိုဖွဲ့စည်းထားတဲ့အဖွဲ့အစည်းတွေကလည်းမိမိတို့တာဝန်တွေကိုထမ်းဆောင်နိုင်ခြင်းမရှိပါဘူးဥပမာ Almost powerless body, United Nations ကုလသမဂ္ဂကလည်း dominant nations အင်မတန်အားနည်းတဲ့အဖွဲ့အစည်းတစ်ခုဖြစ်သွားပါပြီ only power and easily override နိုင်ငံကြီးတ the ချို့က majority. နိုင်ငံကြီးတချို့ကအာဏာကို Deciding each issue အာဏာ based ပို on ရှိကြောင်းကိုကျွန်တော်တို့သိရှိရပါတယ်ဆုံးဖြတ်ချက်အားလုံးကိုနိုင်ငံကြီးတချို့ကကုလသမဂ္ဂမှာပယ်ပြတ်နိုင်ခွင့်ရှိနေပါတယ် according to their ဒီ self-interest. တော့သူတို့ United Nations ကလည်းလုပ်ပိုင်ခွင့်ဘာမှမရှိတော့ပါဘူး Critical decisions are made by a few privileged ဒီအတွက်ကိုပဲကျွန်တော်တို့ whose hands rest အင်မတန်အရေးကြီးလာတဲ့ဆုံးဖြတ်ချက်တွေကနိုင်ငံလက်တဆုပ်စာလောက်သာရှိတဲ့အင်အားကြီးနိုင်ငံတွေကလုပ်နေကြပါတယ် justice. They wield their veto like a trump card wherever their narrow interests are threatened. သူတို့ဗီတိုအာဏာကိုအမြဲတမ်းသုံးနေကြပါတယ် Their သူတို့တွေရဲ့ decisions the peace and prosperity of other nations. သူတို့တွေရဲ့ကောင်းကျိုးကိုထိခိုက်လာပြီဆိုတာနဲ့ဒီလိုမျိုးအာဏာကိုအသုံးချလာပါတော့တယ်အဲ့တော့ဒီလိုမျိုးအာဏာအသုံးချဒီလိုမျိုးဆုံးဖြတ်တဲ့အချိန်မှာလဲ
စဉ်းစားလာခြင်းမျိုးမရှိဘူးမိမိတို့ရဲ့ဒီလိုမျိုးဆုံးဖြတ်ချက်ကဘယ်သူတွေကိုထိခိုက်နိုင်လဲကလေးတွေကိုထိခိုက်နိုင်တယ်ဆုံးရှုံးမှုများစွာဖြစ်နိုင်တယ်ဆိုတာကိုသူတို့ဘယ်တော့မှမစဉ်းစားပါဘူးအဲ့တော့ဒီလိုမျိုးဗီဒီယိုအာနာကိုသုံးနေမယ်ဆိုလို့ရှိရင်တော့ဘယ်တော့မှကောင်းမွန်တဲ့ရလဒ်တွေထွက်လာမှာမဟုတ်ပါဘူးဒါကြောင့်ကျွန်တော်ဒီအခွင့်အရေးကိုသုံးပြီးတော့ဒီအကြောင်းကို in the pursuit of peace. It teaches us အစ္စလာမ်ကမွတ်စလင်တွေကိုတွန်းသင်ပါတယ်အမှန်တရားကိုအမြဲတမ်းပြောဖို့အတွက်ကိုတွန်းသင်ပါတယ် before Allah the Almighty ဒီအလာရှင်မြတ်ထံတော်မှာမေးမြန်းခြင်းခံရပြီဆိုလို့ရှိရင်ယုံကြည်သူတယောက်က most to save his creation from destruction. ယုံကြည်သူတယောက်ကလာရှင်မြတ်ကကီယာမတ်နေ့မှာယုံကြည်သူတယောက်ကိုမေးလာပြီဆိုလို့ရှိရင်ဒီယုံကြည်သူတယောက်ကသစ္စာရှိစွာနဲ့မှန်ကန်စွာပြောနိုင်ပါမယ်ကျွန်တော်သားသူတွေကိုပျက်စီးဖို့ကြောက်ကဘာကိုခေါ်ဆောင်သွားဖို့မြည်သည့်ဆုံးဖြတ်ချက်ကိုများမလုပ်ခဲ့ဘူးမြည်သည့်လှုပ်ဆောင်မှုမျိုးကိုမှမလုပ်ခဲ့ဘူးဆိုပြီးတော့လာရှင်မြတ်ထံတော်မှာဖြေကြားနိုင်မှာဖြစ်တယ် and courageously before one's leaders, especially those who are hard. အစ္စလာမ်ကမွတ်စလင်တွေကိုတွန်းတင်တာကတခြားကောင်းဆောင်တွေအရှိမလဲမှန်ကန်တဲ့စကားတွေကိုသာပြောပါထိခိုက်နစ်နာနေသူတွေကိုကူညီပေးပါ who have no political affiliation try to speak up. It is အဲ့တော့ rarely အစ္စလာမ်ရဲ့တွန်းတင်ချက်တွေအတိုင်းကျွန်တော်အပါဝင်အခြားလူတွေများစွာကကျွန်တော်တို့တွေအားလုံးကနိုင်ငံရေးသမားတွေမဟုတ်တာတောင်မှဒီထိခိုက်နစ်နာသူတွေအတွက်ကနေပြီးတော့ထောက်ခံနေပြီးတော့ကျွန်တော်တို့အတန်အမြဲတမ်းပြုလျက်ရှိပါတယ်ဒါအစ္စလာမ်တွန်းတင်ချက်တွေပဲဖြစ်ပါတယ် continues and will always continue. အစ္စလာမ်တွန်းတင်ချက်တွေကြောင့်ကျွန်တော်တို့အမြဲတမ်းဒီလိုမျိုးပဲဆက်လက်ပြီးပြုလုပ်နေပါပဲဖြစ်ပါတယ်ငြိမ်းချမ်းရေးရရှိဖို့အတွက်ကို And our ကျွန်တော်တို့အမြဲတမ်းနစ်နာနေသူတွေကိုလည်းထောက်ခံပေးနေမှာကူညီပေးနေမှာဖြစ်ပါတယ်သူတို့အတွက်ကိုအတန်ပြုပေးနေမှာဖြစ်ပါတယ် to use whatever means we have to influence those within our reach, be they policy makers, intellectuals, and others. ကျွန်တော်တို့နဲ့အဆက်အသွယ်ရှိတဲ့သူမှန်သမျှကိုကျွန်တော်တို့ဒီလိုမျိုးအစီအစဉ်တွေကနေတဆင့်အတန်ပြုနေမှာပဲဖြစ်ပါတယ် Some of you may well be aware of the consistent efforts our community is making to foster peace. တချို့တွေကလည်းသိရှိပြီးဖြစ်မှာပါကျွန်တော်တို့အာမဒီယာမွတ်စလင်ဂျမာတ်ရဲ့ကြိုးပမ်းမှုတွေကို or emotional distress. နစ်နာနေသူတွေဒုက္ခခံစားနေရသူတွေကိုကူညီဖို့အတွက်ကိုအာမဒီယာမွတ်စလင်ဂျမာတ်ရဲ့လှုပ်ရှားမှုတွေကိုသိရှိပြီးဖြစ်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ် As far as religion is concerned, ငြိမ်းချမ်းရေးရရှိဖို့အတွက်ကိုနီးလန်းအချို့ကိုကျွန်တော်ချပြချင်ပါတယ် whether Prophet Jesus, Prophet Moses, or any other prophet of ဘယ်ဘာသာတရားကိုတည်ထောင်သူမှ Holy Prophet Muhammad, peace and blessing of Allah be upon him, Jesus ပဲဖြစ်ဖြစ် ever taught that တမန်တော်မြတ်ဆလ္လာလာဟူအလိုင်ဝါဆလမ်ပဲဖြစ်ဖြစ် disregard မတွန်းတင်ခဲ့ပါဘူးမိမိတို့ရဲ့ resort to မိမိတို့လူမှုပတ်ဝန်းကျင်မှာရှိတဲ့ငြိမ်းချမ်းရေးကိုဖျက်ဆီးပြီးတော့တရားမျှတခြင်းမရှိတဲ့အလုပ်တွေကိုလုပ်ပါလို့ပဲတမန်တော်ကမှမတင်ခဲ့ပါဘူး they permitted the use of limited force. It was always exerted solely with the intention of အကြမ်းဖက်မှုကိုလုပ်ဖို့အတွက်လည်းဘယ်တော့မှတွန်းတင်ခဲ့ခြင်းမရှိပါဘူး as for Islam, စစ်မှတ်တိုက်ခိုက်မှုကိုလည်းဘယ်တော့မှအားပေးခဲ့ခြင်းမျိုးဆိုတာကိုမရှိပါဘူး peace and အစ္စလာမ်ဆိုတာကငြိမ်းချမ်းခြင်းဖြစ်ပါတယ် teachings အစ္စလာမ်ရဲ့တွန်းတင်ချက်အကုန်လုံးကရှုထောင့်တိုင်းကကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်လည်းဒီအတိတ်ပဲကိုထောက်ခံနေကြောင်းကျွန်တော်တို့သိရှိရပါတယ်ငြိမ်းချမ်းခြင်းဆိုတဲ့အတိတ်ပဲကိုလာရှမြတ်ချမ်းမြတ်ကုရ်အာန်မှာမိန့်ကြားတော်မူပါတယ် has been wronged, they must never respond disproportionately အကယ်နိုင်ငံတစ်ခုခုက to realm of seeking revenge. နိုင်ငံတစ်ခုခုကတရားမျှတခြင်းမရှိတဲ့လုပ်ရက်တွေကိုခံလိုက်ရပြီဆိုလို့ရှိရင်ဘယ်တော့အခါမှ To forgive. လက်စားချေဖို့အတွက်ကိုမပြုလုပ်ပါနဲ့ဆိုပြီးတော့လာရှမြတ်ချမ်းမြတ်ကုရ်အာန်မှာမိန့်ကြားပါတယ် Chapter 49, verse 10 of the Holy Quran says that if two nations are at war, ကဲနိုင်ငံတစ်နိုင်ငံကစစ်ပွဲဖြစ်နေပြီဆိုလို့ရှိရင်တခြားအဖွဲ့အစည်းတွေအနေနဲ့ကြားဝင်သင့်ပါတယ် strive to establish ကြားဝင်ပြီးတော့သူတို့ based on ငြိမ်းချမ်းရေးရရှိဖို့အတွက်ကိုကြိုးပမ်းတဲ့ကြောင်းချမ်းမြတ်ကုရ်အာန်သွင်းသင့်ပါတယ် equity. တရားမျှတမှုရရှိလာအောင် If having reconciled, one party violates ဒီလိုမျိုးဖြည့်ဆည်းဒီလိုမျိုးကြားဝင်ဖြည့်ရှင်းပြီးတဲ့နောက်ပိုင်းမှာတော့မှ other ဒီနိုင်ငံတစ်နိုင်ငံကတိုက်ခိုက်လာတယ်ဆိုလို့ရှိရင်စီမင်းစည်းကမ်းတွေကိုဖောက်ပြီးတော့ aggressor until it desists from its aggressive conduct. Once it stops, the other nations must also cease using force.
အဲ့တော့ဒီလိုမျိုးအားလုံးကဖြည့်ရှင်းပြီးသွားပြီဆိုလို့ရှိရင်ဖြည့်ရှင်းချက်တွေအကုန်လုံးကိုလိုက်နိုင်ရမှာဖြစ်ပါတယ်စီကံအကုန်လုံးကိုလိုက်နိုင်ရမှာဖြစ်ပါတယ်အကယ်၍နိုင်ငံတနိုင်ငံကအားလုံးဘုံသဘောတူညီချက်ကိုချိုးဖောက်ပြီးတော့ဆက်လက်ပြီးတော့မတရားမှုတွေကျူးလွန်နေမယ်တိုက်ခိုက်မှုတွေကျူးလွန်နေမယ်ဆိုလို့ရှိရင်တော့ဒီလိုမျိုးတိုက်ခိုက်မှုတွေကိုကျူးလွန်ခြင်းခံနေရတဲ့နိုင်ငံကပြန်လည်ပြီးတော့တုံ့ပြန်ခွင့်ရှိပါတယ်သို့တော့ဒီကျူးလွန်တဲ့နိုင်ငံတစ်ခုခုကရက်သွားခဲ့ပြီဆိုလို့ရှိရင်တော့ပြန်လည်ပြီးတော့ခုခံနေတဲ့နိုင်ငံကလည်းတိုက်ခိုက်မှုတွေရပ်ကမှာဖြစ်ပါတယ်ဒါကျွန်တော်ကိုယ်တိုင်နဲ့တွင်တင်ချက်ဖြစ်ပါတယ် would be resolved far more amicably and swiftly. However, it will prove impossible for true peace to emerge so long as nations, either directly or through their မှန်တဲ့ငြိမ်းချမ်းရေးဆိုတာပေါ်ပေါက်လာနိုင်ခြင်းမရှိပါဘူးအကယ်၍ can utilize a veto အင်အားကြီးနိုင်ငံတွေနဲ့အင်အားကြီးနိုင်ငံတွေရဲ့မဟာမိတ်တွေကမိမိတို့ရဲ့ veto power ကိုအလွဲသုံးစားဆက်လက်ပြီးလုပ်နေမယ်ဆိုလို့ရှိရင်မိမိတို့ veto power ကိုဆက်လက်သုံးနေမယ်ဆိုလို့ရှိရင် seems set to mirror that of its failed predecessor, the League of Nations. And United Nations ကလည်း United Nations ရဲ့အနာဂတ်ကလည်း League of Nations ရဲ့ League of Nations ပုံစံအတိုင်းပဲဖြစ်မယ်ဆိုပြီးတော့ဖြစ်ဖို့အတွက်ကိုအလားအလာရှိနေပါတယ် anarchy and destruction is beyond our comprehension. Whilst there are myriad of conflicts taking place in the world, the most pressing and dangerous are those taking ကမ္ဘာ place ကြီးမှာ between စစ်ပွဲများစွာဖြစ်ပွားနေတဲ့ကြားတွေကမှ war between Russia and Ukraine. အချိန်အဆိုးဆုံးကတော့ Israel Palestine ရေးကိစ္စစစ်ပွဲနဲ့ Russia Ukraine စစ်ပွဲတွေပဲဖြစ်ပါတယ် that the conflict between Israel and Palestine is a religious war. Israel Palestine ကဘာသာရေးကိစ္စကြောင့်ဖြစ်ပွားတဲ့စစ်ပွဲဆိုပြီးတချို့ကသုံးသပ်ပါတယ်အမှန်တော့ဒါကတော့နိုင်ငံရေးလုံခြုံဆန္ဒတွေကြောင့်ဖြစ်ပွားနေတဲ့စစ်ပွဲပဲဖြစ်ပါတယ် A geopolitical war being fought for territorial reasons. I firmly believe there is only Russia Ukraine ကလည်းဒီလိုမျိုးပဲဖြစ်ပါတယ် by ensuring နယ်မြေကျူးကျော်ဖို့အတွက်ကိုဖြစ်ပွားနေတဲ့စစ်ပွဲတွေဖြစ်ပါတယ်ဘာသာရေးကြောင့်ဖြစ်ပွားနေတာမဟုတ်ပါဘူးနယ်မြေလိုချင်လို့အတွက်ဖြစ်ပွားနေတဲ့စစ်ပွဲတွေဖြစ်ပါတယ် as opposed to what better serves the interests of external powers. Otherwise, there is no benefit to the United Nations or international laws, and the only rule that shall hold weight will be the one that declares might is right. In terms of the Ukraine war, Russia has Ukraine war နဲ့ပတ်သက်ပြီးတော့ Russia က veto power ရှိနေပါတယ် whilst in effect UN Security Council မှာ Russia ကပိုပြီး veto အာဏာရှိနေပါတယ် Ukraine ဒီကိစ္စနဲ့ပတ်သက်ပြီးတော့ of its alliance with those Western nations who have permanent membership of the Security Council. How can a settlement be agreed if both sides collectively wield a veto? အဲ့တော့ဒီလိုမျိုး veto အာဏာ Ukraine ကလည်းဒီလိုမျိုးပဲမိမိတို့ရဲ့မဟာမိတ်နိုင်ငံတွေထဲမှာ veto အာဏာသုံးနိုင်တဲ့နိုင်ငံတချို့ရှိနေပါတယ် UN Security Council မှာရှိနေတဲ့နိုင်ငံတွေထဲမှာအဲ့တော့ဒီလိုမျိုးနှစ်နိုင်ငံလုံးမှာ veto အာဏာကိုသုံးနိုင်တဲ့အခြေအနေရှိနေတယ်ဆိုတော့မှတော့ဘယ်လိုမျိုးများကျွန်တော်တို့အားလုံးအတွက်ကိုအကျိုးရှိနိုင်မဲ့ဆုံးဖြတ်ချက်တစ်ခုရရှိနိုင်မလဲသဘောတူညီမှုတစ်ခုရရှိနိုင်မှာမလဲ The veto power has only been used in Israel's favor since the current war ignited. Israel Palestine ကိစ္စမှာဆိုလို့ရှိရင်လည်း Israel ကိုထောက်ခံမှုအတွက်သာ Israel ကိုထောက်ပံ့မှုအတွက်သာ veto အာဏာကိုသုံးခဲ့ပါတယ် Israel အကျိုးရှိဖို့အတွက်ကိုသာ Members of the UN Security Council voted in favor of an immediate ceasefire. အဲ့တော့ပြစ်ခတ်မှုရပ်စဲဖို့အတွက်ကိုများမကြခင်ကပဲ UN Security Council မှာပါတဲ့အဖွဲ့နိုင်ငံ15နိုင်ငံမှာ73နိုင်ငံကအားလုံးသဘောတူညီခဲ့ပါတယ်ဘုံသဘောတူညီချက်တစ်ခုရရှိခဲ့ပါတယ်သို့တော့ American နိုင်ငံက veto အာဏာသုံးပြီးတော့ပယ်ချခဲ့ပါတယ်အဲ့တော့နိုင်ငံတကာရဲ့ဒီလိုမျိုးသတ်မှတ်ချက်ကိုနိုင်ငံအများရဲ့သတ်မှတ်ချက်ကိုတနိုင်ငံနဲ့ကဒီလိုမျိုးပယ်ချနေတာဘယ်လိုမျိုးများဖြစ်နိုင်ပါမလဲဘယ်လိုမျိုးများကျွန်တော်တို့ဒါကိုလက်ခံလို့ရပါမလဲဒီမိုကရေစီဆိုတာကိုကျွန်တော်တို့ဒါလုံးဝထည့်သွင်းစဉ်းစားခြင်းမရှိတော့ပါဘူးလွတ်လပ်စွာသုံးသပ်ခွင့်ပြောဆိုခွင့်ဆိုတာကိုကျွန်တော်တို့လက်ခံခြင်းမရှိတော့တဲ့အခြေအနေမျိုးကိုဖြစ်နေပါတယ် Chapter 5 verse 9 of the Holy Quran
Chame Quran ma la shi bare. Unity of any nation or people must never incite one to deviate from the path of justice and fairness. တရားမျှတမှုရဲ့လမ်းကနေပြီးတော့နိုင်ငံတနိုင်ငံကတခြားနိုင်ငံတစ်ခုခုအပေါ်မှာရန်လိုမှုကဘယ်တော့မှတရားမျှတမှုကိုလွှမ်းမိုးလိုက်ခြင်းမဖြစ်ပါစေနဲ့ဆိုပြီးတော့ Chame Quran မှာလာရှိပါတယ် Will surely recognize the wisdom and benefit of adopting this preeminent standard of justice. At the same time, you may wonder why, if Islam's teachings are as I Islam ရဲ့တွင်ချက်တွေက is it often alleged ကျွန်တော်အခုပြောနေသလိုမျိုးရှိတယ်ဆိုလို့ရှိရင်ဘာဖြစ်လို့အစ္စလာမ်ကိုလူတွေကြောက်နေကြတာလဲ This debate ဒီလိုမျိုးမေးခွန်းမေးလာနိုင်ပါတယ် again in recent days due to inflammatory and misguided အဲ့တော့အခုရက်ပိုင်းမှာလည်းဒီလိုမျိုးအစ္စလာမ်ကိုမုန်းတီးမှုတွေစန့်ကျင်မှုတွေကပုံမမြင့်တက်လာနေတာကိုကျွန်တော်တို့ပြန်တွေ့နေရပါတယ် clear that the wars and battles fought by the holy စစ်ပွဲတွေအစ္စလာမ်ကဘာဖြစ်လို့ဒီလိုမျိုးစစ်ပွဲတွေတိုက်ခတ်ခဲ့တာလဲဆိုပြီးမေးခွန်းတွေထွက်ပေါ်လာပါတယ်တမန်တော်မြတ်ဆလ္လာလဟ်အလိုင်ဝါဆလမ်နဲ့တမန်တော်မြတ်ဆလ္လာလဟ်အလိုင်ဝါဆလမ်ရဲ့ခလီဖာ၄ပါးတိုက်ခိုက်ခဲ့တဲ့စစ်ပွဲတွေအကုန်လုံးကခုခံစစ်ဖြစ်ပါတယ်မွတ်စလင်တွေကိုဘာမှရွေးချယ်စရာအခြေအနေမရှိတော့တဲ့အခြေအနေမျိုးမှသာတိုက်ခိုက်ဖို့အတွက်ကိုကျမ်းမြတ်ကုရ်အာန်ကသွန်သင်ခဲ့တာပဲဖြစ်ပါတယ်အင်မတန်မှရက်ဆက်ကြမ်းကြုတ်စွာနဲ့ဒုက္ခပေးတာတွေကိုခံစားခဲ့ရတယ်ဆန့်ကျင်မှုတွေခံစားခဲ့ရပါတယ်မွတ်စလင်တွေကအခုအချိန်မှာကျမ်းမြတ်ကုရ်အာန်မှာလာရှိပါတယ် which states that those upon whom war is forced unjustly have a right to defend themselves because they have been wronged and are the victims of oppression and persecution. Moreover, the Holy Quran clarifies that မတရားသဖြင့်စစ်ပွဲအခြေအနေအထိရောက်ရှိအောင်ဆွဲခေါ်ခြင်းခံခဲ့လာရသူတွေအတွက်ကိုဖိနှိပ်ခြင်းခံခဲ့ရသူတွေအတွက်ကိုစစ်တိုက်ခိုက်ဖို့အတွက်ကိုခွင့်ပြုချက်ရှိပါတယ်ဆိုပြီးကျမ်းမြတ်ကုရ်အာန်မှာလာရှိပါတယ် freedom of conscience and freedom of belief. Thus, in subsequent verse, Allah the Almighty states that if He did not stop those who transgress by means of others, then churches, synagogues, temples, mosques, and all other places of worship where the name of God is oft recited would be destroyed. Hence, Muslims are commanded to defend မွတ်စလင်တွေအားလုံးပို့အမိန့်ပေးထားခြင်းရှိပါတယ်မွတ်စလင်တွေအားလုံးကစစ်ပွဲဖြစ်လာပြီဆိုလို့ရှိရင်တို့တော့တခြားအခြေအနေဘယ်လိုမျိုးအခြေအနေမျိုးမှမဆိုဝတ်ပြုကြောင်းအားလုံးကိုကာကွယ်ပေးဖို့အတွက်ကိုထိခိုက်ခြင်းမပြုဖို့အတွက်ကိုမိန့်ကြားရပါတယ်ဘယ်ဘာသာသာသနာရဲ့ဝတ်ပြုကြောင်းမဆို church ကြောင်းပဲဖြစ်ဖြစ် synagogue ပဲဖြစ်ဖြစ်ဘုရားကျောင်းပဲဖြစ်ဖြစ် given by the Holy Prophet of Islam, peace and blessing of Allah be upon him. Firstly, he stated that wars must never be fought to fulfill personal or vested interests, to conquer lands or to establish supremacy. တမန်တော်မြတ်ဆလ္လာလဟ်အလိုင်ဝါဆလမ်ကမိန့်ကြားခဲ့ပါတယ်နေမြေကျူးကျော်ဖို့အတွက်ကိုစစ်ပွဲဘယ်တော့မှမပြုလုပ်ရပါဘူးမွတ်စလင်တွေဘယ်တော့စစ်ပွဲဘယ်တော့အခါမှစစ်ပွဲမှာပါဝင်နိုင်မလဲဆိုတော့သူတို့ကိုစစ်ပွဲတွေကိုမတရားသဖြင့်ဆွဲခေါ်သွားတဲ့အခြေအနေမျိုးမှသာခုခံစစ်အနေနဲ့တိုက်ခိုက်နိုင်ကြောင်းအထင်ကြီးကမိန့်ကြားခဲ့ပါတယ် and seek to establish lasting peace. In addition, the Holy Prophet Muhammad, peace and blessing of Allah be upon him, တမန်တော်မြတ်ဆလ္လာလဟ်အလိုင်ဝါဆလမ်က targeting civilians. ဒီလိုမျိုးစစ်ပွဲဖြစ်ပွားတဲ့အခြေအနေမှာပြည်သူတွေကို target ထားပြီးတော့တိုက်ခိုက်ခြင်းကိုလည်းအပြင်းထန်တားမြစ်ထားပါတယ်အဲ့တော့ကျွန်တော်တို့ယခုလက်ရှိဆိုရင်တွေ့နေရပါတယ်ကျွန်တော်တို့ယခုမျက်မှောက်ခက်မှာဆိုလို့ရှိရင်အပြစ်မဲ့တဲ့ပြည်သူတွေကိုပြစ်မှတ်ထားပြီးတော့တိုက်ခိုက်နေတာကိုကျွန်တော်တို့မြင်တွေ့နေရပါတယ်အစ္စလာမ်သွန်သင်ချက်တွေနဲ့လုံးဝဆန့်ကျင်နေပါတယ် expansion of the war, both in terms of territory and means, were to be avoided. Islam also teaches that unless one's opponent uses a place of worship as a military base, အစ္စလာမ်ကထပ်ပြီးတော့သွန်သင်တာကရန်သူတွေကဝတ်ပြုကြောင်းတစ်ခုခုကိုမိမိတို့ရဲ့ဌာနအဖြစ်မိမိတို့ရဲ့ခံတပ်အဖြစ်သုံးတဲ့အခြေအနေကလွဲပြီးတော့တခြားအခြေအနေမျိုးမှာဘယ်တော့အခါမှာဒီလိုမျိုးဝတ်ပြုကြောင်းတွေကိုတိုက်ခိုက်တယ်မပြုဘူးဆိုတာဝတ်ပြုကြောင်းတွေကိုတိုက်ခိုက်လို့မရဘူးဆိုပြီးတော့သွန်သင်ပါတယ် of your opponents. Further, the Holy Prophet
Muhammad, Thôi peace bien, and blessing of Allah be upon Nabi him, sallallahu alaihi forbade wasallam the tunte naga previously common practice of mutilating the bodies of enemy soldiers and instructed that their bodies Nabi were to be sallallahu alaihi treated wasallam with matangin care no and respect. အဲ့ဒီအခြေအနေတုန်းကထိုနေရာဒေသတွေမှာစစ်ပွဲဖြစ်သွားပြီးတဲ့နောက်ပိုင်း He also စစ်ပွဲဖြစ် taught သွားနေတဲ့အချိန်နဲ့ that စစ် no ပွဲဖြစ် form of စစ်ပွဲဖြစ်သွား deception ပြီးတဲ့နောက်ပိုင်းတွေ was မှာ permitted မိမိ in တို့ရဲ့ warfare. ရန်သူတွေရဲ့ခန္ဓာကိုယ်အစိတ်ပိုင်းတွေကိုရရဆက်ဆက်ဖြတ်တောက်တဲ့အလေးထားရှိပါတယ်။သခင်ကြီးကဒါကိုလည်းအပြင်းထန်တားမြစ်ခဲ့ပါတယ် and other innocent civilians were never to be targeted. အမျိုးသမီးခလေးသူငယ်ခလေးငယ်များတက်ကြီးရွယ်အိုများကိုဘယ်တော့မှပြစ်မှတ်ထားတိုက်ခိုက်ခြင်းမပြုလုပ်ဖို့အတွက်သခင်ကြီးကမိန့်ကြားခဲ့ပါတယ် Harmed or prevented from carrying out their religious duties. The Holy Prophet of Islam, peace and blessing of Allah be upon him, နမ also ဆလလာလ prevented ဝဆလမ် Muslim က soldiers from ထပ်ပြီးတားမြစ်တာက inflicting မိမိ any ရဲ့ form စစ်သားတွေကိုထပ်ပြီး of တားမြစ်တာက terror or fear amongst the general public during wars. ပြည်သူတွေရဲ့စိတ်ထဲမှာ All ကြောက်ရွံ့မှု combatants ဖြစ်သွားအောင် and ကြောက်ရွံ့မှု civilians ထည့်ပေးတဲ့ to be treated ပုံသဏ္ဍာန်မျိုးဘယ်တော့မှမပြုလုပ်ဖို့အတွက်ကိုလည်း and no တုံ injustice သင်ခဲ့ပါတယ် was to be perpetrated against them. Furthermore, he instructed that ဒီ Muslim ပြင်သခင်ကြီးက armies should not make သ base ခင်ကြီးတုံသင်ခဲ့တာက or camps in မွတ်စလင် towns or စစ်သူ areas တွေ where they would cause anxiety or discomfort to ordinary civilians. မွတ်စလင်စစ်တပ်တွေကမွတ်စလင်စစ်သားတွေကဘယ်တော့မှမိမိတို့ရဲ့ခံတပ်တွေကိုမိမိတို့ရဲ့တပ်တွေကိုဌာနတွေကိုလူအများသူငါစုဝေးတဲ့နေရာတွေမှာမပြုလုပ်ဖို့အတွက်ကိုတားမြစ်ခဲ့ပါတယ်။ဘာလို့လဲဆိုတော့တခြားသူတွေကိုအနောက်ရှက်ဖြစ်စေနိုင်တဲ့ကြောက်ရွံ့မှုထည့်သွင်းသလိုဖြစ်သွားမှဖြစ်စေနိုင်တဲ့အတွက်ကြောင့်ဒီလိုမျိုးလူများတဲ့နေရာတွေမှာခံတပ်ပြည်သူလူထုများတဲ့နေရာမှာမိမိတို့ရဲ့ခံတပ်တွေပြုလုပ်ခြင်းမပြုဖို့အတွက်ကိုတားမြစ်ခဲ့ပါတယ် Every effort was to be made to make prisoners of war comfortable to the extent that their comfort စစ်တုံးမန်းနေနဲ့ပတ်သက်ပြီးတော့လေတမန်တော်မြတ်ဆလလောလဟ်အလိုင်းဝါဆလမ်ရဲ့အင်မတန်မှမျှတလာတဲ့တုံသင်ချက်တွေရှိခဲ့ပါတယ် Muslim was အကယ်မွတ်စလင်တူတယောက်က cruelty or harshness towards a prisoner of war. They were စစ်တုံးမန်းတစ်ခုတယောက်ယောက်ကို to make amends. ညှဉ်းပန်းခဲ့တယ်ဆိုလို့ရှိရင်သူ့ကိုချက်ချင်းလွတ်ပေးရမှာဖြစ်ပါတယ်လွတ်လပ်ခွင့်ပေးလိုက်ရမှာဖြစ်ပါတယ် Another instruction ဒါ of တ the မန် Holy တော်မြတ်ဆလ Prophet လောလဟ်အလိုင်းဝါဆလမ်ရဲ့တုံသင်ချက်ဖြစ်ပါတယ် Muhammad peace နောက် and တုံသင် blessing ချက် of တစ်ခု Allah က be upon him was that the representatives or emissaries or ကိုယ်စားလှယ်တွေ delegations should be held in high esteem. အခြားအဖွဲ့အစည်းတစ်ခုခုရဲ့ကိုယ်စားလှယ် Should be held အခြားနိုင်ငံတစ်နိုင်ငံရဲ့ကိုယ်စားလှယ်တွေကမိမိတို့စီလာရောက်ပြီဆိုလို့ရှိရင် their part or ဆွေးနွေးမှုတွေအတွက်လာရောက်ပြီဆိုလို့ရှိရင်အမြင့်ဆုံးသောဂုဏ်သိက္ခာဖြစ်ဆက်ဆံရမှာဖြစ်ပါတယ် And so these are the basic Islamic rules of war. အဲ့တော့ဒါတွေကတော့အစ္စလာမ်ရဲ့အခြေခံနီးနာနိတ္တရတွေဖြစ်ပါတယ်အစ္စလာမ်ရဲ့အခြေခံနီးစနစ်တွေစီကံတွေတုံသင်ချက်တွေဖြစ်ပါတယ် It demonstrated that they were not fighting for justice. အဲ့တော့တမန်တော်မြတ်ဆလလောလဟ်အလိုင်းဝါဆလမ်ကတုံသင်ခဲ့ပါတယ်အကယ်၍မွတ်စလင်တွေကဒီလိုမျိုးအခြေခံတုံသင်ချက်တွေအတိုင်းစစ်ဖြစ်လာခဲ့တယ်ဆိုလို့ရှိရင်လည်းတိုက်ခိုက်ခြင်းမရှိဘူးဆိုလို့ရှိရင်တို့တွေကတရားမျှတမှုရှိတဲ့နီလန်းကိုကျင့်သုံးနေခြင်းမရှိဘူးဆိုတာလုံးဝအုတ်တုံမှန်ကန်တယ်ဆိုပြီးတော့သခင်ကြီးကတုံသင်ခဲ့ပါတယ် I also believe if non-Muslim nations adopted these principles, then even if wars occurred, ခလီဖာသခင်ကြီးကမိန့်ကြားတော်မူပါတယ်အကယ်ဒီတုံသင်ချက်တွေကိုမွတ်စလင်နိုင်ငံတွေအပြင်တခြားမွတ်စလင်မဟုတ်တဲ့နိုင်ငံမွတ်စလင်နိုင်ငံမဟုတ်တဲ့နိုင်ငံတွေကပါကျင့်သုံးလာမယ်ဆိုလို့ရှိရင် embedded in, generation after generation. အင်မတန်အကျိုးရှိတဲ့ရလဒ်တွေရလာမှာဖြစ်ပြီးတော့ဒီလိုမျိုးဆွေးရလာတဲ့အခြေအနေတွေကိုလည်းကျွန်တော်တို့ရင်ဆိုင်နေရမှာမဟုတ်ပါဘူး Western nations, ဒီအတွက်ကိုစစ်ဖြစ်ပွားနေတဲ့နိုင်ငံတွေအကုန်လုံး for the Islamic အနောက်နိုင်ငံတွေအပါအဝင်တခြားနိုင်ငံတွေအကုန်လုံးမွတ်စလင်နိုင်ငံတွေအကုန်လုံးကလည်း only be established သိရှိရမှာကငြိမ်းချမ်းရေးဘယ်တော့မှသာရရှိလာမလဲဆိုလို့ရှိရင်ဒီလိုမျိုးအစ္စလာမ်ကတုံသင်ထားတဲ့စစ်ပွဲနဲ့ပတ်သက်ပြီးတော့အခြေခံနီလန်းတွေကိုကျင့်သုံးမှသာထာဝရတည်မြဲမဲ့ငြိမ်းချမ်းရေးဆိုတာရရှိနိုင်မှာဖြစ်ပါတယ်ဒါမှမဟုတ်လို့ရှိရင်တော့ global war that will ဒါမှမဟုတ်လို့ရှိရင်တော့ကျွန်တော်တို့အင်မတန်မှပျက်စီးမှုတွေများပြားလာတဲ့ကမ္ဘာစစ်ကြီးနောက်တစ်ခုဘက်ကိုကျွန်တော်တို့ပြန်လည်ဥတီရောက်ရှိသွားမှာဖြစ်ပါတယ် for far beyond our imagination. ကျွန်တော်တို့မျှော်မှန်းလို့တော့မရပါဘူးဘယ်လိုမျိုးစိုးကျိုးတွေရှိလဲဆိုတာကို Now reaching the same ကမ္ဘာစစ်ရဲ့ conclusion. စိုးကျိုးတွေကို For example, Professor Jeffrey Sachs, a highly respected economist from Columbia Professor University, writes, Jeffrey Sachs ကိုလံဘီယာတက္ကသိုလ်ရဲ့
Professor တယောက်ကပြောတာကကမ္ဘာကြီးက nuclear စစ်ပွဲဘက်ကိုသွားနေပါတယ် of Western political leaders to be forthright about the causes of the escalating global conflicts. He continues, ဒီ professor ပြောတာက the relentless Western narrative that the West is noble while Russia and China are evil is အနောက်နိုင်ငံတွေရဲ့ဝါဒဖြစ်တဲ့အနောက်နိုင်ငံတွေကတော့ကောင်းတယ်ရုရှားနဲ့ China ကတော့မကောင်းဆိုတဲ့တွေးမြင်ချက်ကအင်မတန်မှသေးမွားလာတဲ့ထင်မြင်ချက်ဖြစ်ပြီးတော့လူတွေရဲ့အထင်မြင်ပြောင်းလဲဖို့အတွက်ကိုကြိုးစားနေတဲ့ပြောဆိုမှုတွေသုံးသပ်မှုတွေဖြစ်နေပါတယ်အဲ့တော့ဒီလိုမျိုးအင်မတန်အန္တရာယ်ရှိနေတဲ့အချိန်မှာ European ခေါင်းဆောင်တွေအနေနဲ့ not US hegemony European ခေါင်းဆောင်တွေအနေနဲ့ European security ရဲ့ငြိမ်းချမ်းမှုကိုရရှိနိုင်မဲ့နည်းလမ်းတွေကိုလိုက်နာသင့်ကြောင်း American နိုင်ငံရဲ့နည်းလမ်းတွေကိုလိုက်နာခြင်းမပြုသင့်ကြောင်းကိုပြောပါတယ် which continues to resist NATO enlargements into the Black Sea. At this stage, diplomacy, not military escalation, is the true path to European security. ဒီလိုမျိုးအင်မတန်မှအန္တရာယ်များပြားလာနေတဲ့အချိန်မှာအကောင်းဆုံးသောဖြည့်ရှင်းချက်ကတော့ကျွန်တော်တို့တန်တမန်နီးကြကြဖြည့်ရှင်းခြင်းရတာအကောင်းဆုံးသောဖြည့်ရှင်းချက်ဖြစ်ပါတယ်စစ်တပ်တွေလက်နက်တွေအသုံးပြုပြီးတော့ဖြည့်ရှင်းခြင်းထက်ကို For example, during a recent interview, US Senator Bernie Sanders interview တစ်ခုမှာ US ရဲ့ strongly condemned the actions of the Israeli government. He said interview တစ်ခုမှာ American နိုင်ငံလွှတ်တော်အမတ်တစ်ခုကဂျူးလူမျိုးဖြစ်နေတဲ့ဂျူးလူမျိုးဖြစ်နေသည့်တိုင်အောင်မှာသူက Israel ရဲ့လောက်ရက်တွေကိုသူကဆန့်ကျင်ခဲ့ပါတယ်ဆက်ရှုပ်ရွံရှာပွဲကောင်းကြောင်းကိုသူပြောခဲ့ပါတယ်ဒီပုဂ္ဂိုလ်ပြောတာကလူ2000ခွဲကျော်တတ်ခံလိုက်ရပြီပဲဖြစ်ပါတယ်အဲ့တော့သူ interview ဖြေတဲ့အချိန်မှာ2000ခွဲလောက်ပဲ2000ခွဲတက်ခံရတဲ့အချိန်ဖြစ်ပါတယ်အခုတော့ဒီကဏ္ဍတွေကဒီထက်ပိုများပြားလာပြီပဲဖြစ်ပါတယ်အဲ့တော့ဒီလွတ်တော်မှာဆက်လက်ပြောပါတယ်3ပုံ2ပုံက3ပုံ2ပုံကအမျိုးသား3ပုံ2ပုံကအမျိုးသမီးတွေနဲ့ကလေးသူငယ်တွေဖြစ်ပါတယ်ဂါဇာမှာရှိတဲ့အခြေခံအဆောက်အုံတွေကျောင်းတွေဆေးရုံတွေပျက်စီးခြင်းခံလိုက်ရပါပြီGod knows where they are going. လူများစွာမိမိတို့အိမ်တွေကနေနင်းထုတ်ခြင်းခံလိုက်ရပြီးဖျားသခင်ပဲသိပါမယ်ဒီလူတွေဘယ်ကိုသွားနေကြပြီလဲဆိုတာကို American နိုင်ငံရဲ့ဒီ Jewish လွှတ်တော်အမတ်ကဆက်လက်ပြောပါတယ်ကလေးထောင်တောင်းမကတော့ကလေးတွေကစာလောင်မသိနေပြီပဲဖြစ်ပါတယ် Support of Israel are complicit in what is happening, and I will be damned if I am going to give another nickel to the Netanyahu government in order to continue this war. ဒီလိုမျိုးအခြေအနေတွေဒီလိုမျိုးတွေဖြစ်ပွားနေတာတော့မှအကယ်၍ American အစိုးရအနေနဲ့ဒါမှမဟုတ်လည်းတခြားနိုင်ငံတွေအနေနဲ့ Israel ကိုသွားပြီးတော့နောက်ထပ်ပတ်စံတပြားတစ်ချက်တောင်သွားပေးလိုက်တယ်ဆိုလို့ရှိရင်ကျွန်တော်အင်မတန်မှအံ့ဩမိနေပါပဲဖြစ်ပါတယ် It deals with the Holocaust 6 million Jews. It deals with the displacement of hundreds of thousands of Palestinians from their homes. But at the end of the day, the Palestinian people are entitled to a homeland of their own. So we are talking about a two-state solution. အဲ့တော့ကျွန်တော်တို့အနေနဲ့နိုင်ငံခွဲထွက်နိုင်ငံနဲ့ပတ်သက်ပြီးတော့ဆုံးဖြတ်ချက်တစ်ခုကိုရရှိရမှာပဲဖြစ်ပါတယ်အဲ့တော့ပါလက်စတိုင်းပြည်သူတွေလည်းမိမိတို့ရဲ့အိမ်နေမိမိတို့ရဲ့နိုင်ငံကိုပြန်လည်ပြီးတော့ပေးသင်းလိုက်ပါတယ်လို့ဒီ American နိုင်ငံရဲ့လွှတ်တော်အမတ်က interview တစ်ခုမှာဖြေကြားသွားခဲ့ကြောင်း Khalifa သခင်ကြီးကပြန်လည်တင်ပြပါတယ် With all my heart I hope and pray that before it is too Khalifa သခင်ကြီးမိန့်ကြားတာက the world comes to its senses and brings အင်မတန်နောက်ကျသွားတဲ့အချိန်မရောက်ခင်မှာကမ္ဘာကြီးကလျင်မြန်စွာအသိဝင်လာပြီးတော့ငြိမ်းချမ်းရေးအတွက်ကိုကြိုးပမ်းဖို့အတွက်ကိုမျှော်လင့်ကြောင်းပြောပါတယ် Israel နဲ့ Hamas ကြားမှာလည်းပြစ်ခတ်မှုတွေရက်စဲဖို့လိုအပ်နေပါတယ်ရုရှားယူကရိန်းစစ်ပွဲကလည်းဒီလိုမျိုးပဲရပ်တန့်မှုလိုနေပါတယ်
allies towards further warfare. All members of the international community should prioritize နိုင်ငံတကာအဖွဲ့အစည်းတွေအနေနဲ့နိုင်ငံတကာမှလူတွေအနေနဲ့ to help those in desperate need and focus on ဒီ bringing လိုမျိုးစစ်ပွဲအခြေအနေတွေမှာရောက်ရှိနေတဲ့သူတွေကိုကူညီဖို့အတွက်စစ်ပွဲတွေရပ်တန့်ဖို့အတွက်ကိုဖြည့်ရှင်းချက်တွေရှာဖွေတဲ့အချိန်မှာဖြည့်ရှင်းချက်တွေရရှိဖို့အတွက်ကြိုးပမ်းတဲ့နေရာတွေမှာကူညီဖို့အတွက်ကိုလိုအပ်ကြောင်းပြောပါတယ် Surely history will judge us with contempt as the author of our own destruction and misery. And so အဲ့တော့ကျွန်တော်တို့သမိုင်းဝင်သွားပါလိမ့်မယ်အကယ်၍သာဒီလိုမျိုးစစ်ပွဲတွေဖြစ်သွားခဲ့တယ်စစ်ပွဲတွေဖြစ်သွားခဲ့တယ်ဆိုလို့ရှိရင်ကမ္ဘာစစ်ဖြစ်သွားခဲ့တယ်ဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုတွေများဆုံးဖြတ်ခဲ့တာလဲဆိုပြီးတော့အနာဂတ်မျိုးဆက်တွေမေးလာတဲ့အခြေအနေမျိုးရောက်ရှိသွားပါလိမ့်မယ် them from deprivation and desperation, and if we wish to save ourselves โอเคကျွန်တော်တို့မိတို့ကို we ကဲတင်ခြင်းနဲ့ဆိုလို့ရှိရင် and laments we must များပြားလာတဲ့ပျက်စီးမှုတွေကနေပြီးတော့မိမိတို့ကိုကဲတင်ခြင်းနဲ့ဆိုလို့ရှိရင်တော့လင်းမြန်စွာလှုပ်ရှားစတင်ဖို့လိုနေပါပြီ policy makers must take a long ဆိုရအဖွဲ့ဝင်တွေအနေနဲ့နိုင်ငံရေးသမားတွေအနေနဲ့ mankind rather than being blind လူသားမျိုးနွယ်စုတစ်ခုလုံးအတွက်ကိုဘယ်ဆုံးဖြတ်ချက်မျိုးကအကျိုးရှိမလဲဘယ်လိုမျိုးလုပ်ရမျိုးကအကျိုးရှိမလဲဆိုတာကိုစဉ်းစားဖို့လိုနေပါပြီ over others အဲ့တော့မိမိတို့ကတခြားနိုင်ငံတွေအပေါ်မှာမိမိတို့အာဏာကိုပြနေမဲ့အစားဒီလိုမျိုးစဉ်းစားလာဖို့လိုနေပါပြီတခြားနိုင်ငံတွေကိုလွှမ်းမိုးမှုတွေကိုဆက်လက်ပြုလုပ်နေမဲ့အစား and to ensure that လူသားမျိုးနွယ်စုတစ်ခုလုံးကောင်းမွန်ဖို့အတွက်ကိုဆောင်ရွက်ရပါမယ်ကျွန်တော်တို့ရဲ့အနာဂတ်မျိုးဆက်တွေအတွက်ကိုကောင်းမွန်တဲ့အနာဂတ်ဖန်တီးဖို့အတွက်ကြိုးပမ်းရပါမယ် all our energies and efforts on establishing true peace ကျွန်တော်တို့မိမိတို့ရဲ့စွမ်းအားအကုန်လုံးမိမိတို့ရဲ့စွမ်းအားအားလုံးကို of hope ငြိမ်းချမ်းမှုရရှိဖို့အတွက်ကိုမြုပ်နှံလိုက်ရမှာဖြစ်ပါတယ်မြုပ်နှံသင့်ပါတယ် hatred and bloodshed. With these words, I sincerely thank all of our guests for joining us this evening and listening to what I have to say. ကျေးဇူးတင်ရှိကြောင်းပြောကြားလိုပါတယ် Speaking at length, but I felt ကျွန်တော်ကြာရှိစွာမိန်ကုန်းမကြားခဲ့မိတဲ့အတွက်ကိုလည်းတောင်းပန်ကြောင်းပြောကြားလိုပါတယ် various state of the world. Thank you, and once again, I express my sincere appreciation to you all. Thank you very much. အားလုံးအင်မတန်ကျေးဇူးတင်ရှိကြောင်းထပ်မံပြောကြားပါတယ်ဒီကတခင်ကြီးက We will now conclude the formal program with silent prayer. His Holiness will lead us in silent prayer. We pray by raising our hands and you may join us in any manner you feel comfortable. အားလုံးတော်ဆူတောင်းတဲ့အချိန်မှာမိမိတို့ဘာသာယူဝါဒအရပါဝင်ဖို့အတွက်ပြောကြပါတယ်တော်ဆူတောင်းပါမယ် Amen. Khana အစီအစဉ်ထုတ်လွှင့်မှုပြီးဆုံးသွားပြီပဲဖြစ်ပါတယ်